အားလုံးပဲမင်္ဂလာပါ hallelujah ဘုရားရှင်သိတ်ကောင်းမြတ်တယ်အားလုံးပဲဒီနေ့မှာလဲအတူတကွကျွန်တော်တို့ ਨੇ ရောက်လာပြီးတော့ပါဝင်နိုင်တဲ့အတွက်အထူးပဲဝမ်းသာတယ်တကယ်ချင်းမိတ်ဆွေညီကိုမောင်နှမတွေကိုလည်းဒီနေ့နှုတ်ကပတ်တော်အတူတကွခံယူဖို့ရန်အတွက်ဖိတ်ခေါ်ရအောင်နှုတ်ကပတ်တော်ပဲခံယူဖို့မဟုတ်ပါဘူးဒီနေ့အစီအစဉ်ရဲ့အဆုံးလောက်မှာလဲအနာရောဂါငြိမ်းခြင်းဆုတောင်းပေးခြင်းကိုလည်းပြုလုပ်သွားမှာဖြစ်ပါတယ်ဒါကြောင့်အနာယောဂငြိမ်းဖို့ရန်အတွက်လိုအပ်နေတဲ့ညီကောင်မောင်နှမတွေရှိရင်ရှိတဲ့เนาะမိမိရဲ့အိမ်မှာဒီနေ့နှုတ်ကပတ်တော်ကိုခံယူခိုင်းပါဆူတောင်းတဲ့အချိန်ကျမှပဲဆူတောင်းခံတာမျိုးမဟုတ်ဘဲနဲ့နှုတ်ကပတ်တော်ခံယူကြတဲ့ကတမာတရားကိုသိသဖြင့်ထိုတရားကသင်တို့လွတ်လိမ့်မယ်လို့ပြောတဲ့အတွက်ကျမ်းစာသိဖို့လိုပါတယ်အဲကြောင့်နှုတ်ကပတ်တော်ကိုခဏခဏကြားနေဖို့လိုတယ်ယုံကြည်ခြင်းကကြားနာခြင်းအဖြစ်ဖြစ်တယ်လို့ပြောတဲ့အတွက်ကြားဖို့လိုတယ်အနာယောဂငြိမ်းခြင်းဆိုတော့ဒီဖျားသခင်ရဲ့တတ်နိုင်ခြင်းကိုယုံနိုင်ဖို့မလုပ်ဖို့လိုလဲဆိုနှုတ်ကပတ်တော်များများကြားဖို့လိုတယ်နှုတ်ကပတ်တော်ကိုလွတ်သဖြင့်ဖြည့်ဆည်းခြင်းတွေကကျွန်တော်တို့ကိုရွေးနှုတ်ပြီးအနာယောဂများကိုငြိမ်းစေတယ်လို့ပြောတယ်ဒါကြောင့်အနာယောဂငြိမ်းခြင်းဆိုတာနှုတ်ကပတ်တော်တိကျွမ်းခြင်းနှုတ်ကပတ်တော်ကိုများများကြားခြင်းနဲ့အရန်ပတ်သက်မှုရှိပါတယ်ငါလူတို့ဒီပညာနည်းသောကြောင့်ဆုံးရှုံးခြင်းတို့ရောက်ရကြ၏တဲ့ဘာဖြစ်လို့မကြမ်းမာတဲ့လူမမာဘဝထဲမှာရှင်သန်ရလဲငါလူတို့ဒီပညာနည်းသောကြောင့်တမာတရားကိုကျွန်တော်တို့ကောင်းကောင်းကျွန်တော်တို့မသိခဲ့ရအောင်ယောဂဆိုတာတော့ဖြစ်တတ်မှာပဲကျွန်တော်ဒါကိုလက်ခံပြီးခဲ့တယ်ဘုရားသခင်ကယောဂနဲ့ဆုံးမတာထင်တယ်အဲ့တိုင်းကျွန်တော်တို့လက်ခံပြီးခဲ့တယ်ကျမ်းစာကိုမသိတဲ့အခါမှာဘုရားသခင်ကအချင်းချင်းသူတင်းရဲ့စိတ်နှလုံးကောင်းစားတကယ်သူအရာရာ၌ကောင်းစားခြင်းနဲ့ကျမ်းမာခြင်းရှိပြီကြောင်းငါဆုတောင်းနေဒီနှုတ်ကပတ်တော်ဝိညာဉ်တော်မှုတ်တင်းတဲ့အတွက်ဒီစကားဟာဘုရားသခင်ရဲ့စကားပါဝိညာဉ်တော်ကဒီကျမ်းစာတအုပ်လုံးကိုသူမှုတ်တင်းထားသမျှဖြစ်တယ်ဝိညာဉ်တော်အားဖြစ်တာဘုရားသခင်ရဲ့လူတွေကရေးထားတာကြောင့်ဒီအလိုတော်သည်ကောင်းစားခြင်းနဲ့ကျမ်းမာခြင်းရှိပြီအကြောင်းငါဆုတောင်းနေဆိုတဲ့အလိုတော်ဟာဘုရားသခင်ကကျွန်တော်တို့ကျမ်းမာခြင်းရှိဖို့တိတ်အလိုရှိတယ်အရာရာမှာကောင်းစားခြင်းရှိဖို့ဘုရားသခင်ကအလိုရှိတယ်။ဒါကြောင့်မကြမ်းမမာဖြစ်ရတာ။ယောဂာနဲ့နေရတာ။အနာယောဂာဟာကျွန်တော်တို့ဘဝမှာလွှမ်းခြုံနေတာ။လွှမ်းမိုးနေတာဟာငါလူတို့သည်ပညာနည်းသောကြောင့်ဆုံးရှုံးခြင်းတို့ရောက်တယ်။ကျောင်းကျမ်းစာပါပဲ။ဒီတမာတရားကိုကျွန်တော်တို့သိကျွမ်းတာအားနည်းတဲ့အတွက်ကျွန်တော်တို့ဆုံးရှုံးခြင်းကိုကျွန်တော်တို့ရောက်လာတာပါ။ဒါကြောင့်တမာတရားနားထောင်ဖို့အရေးကြီးတယ်။အကျိုးကလည်းဆူတောင်းခံတယ်ဒီလိုမျိုး1မိနစ်2မိနစ်ဆူတောင်းလောက်လေးနဲ့ဟိုစက္ကန့်ပိုင်းဆူတောင်းလောက်လေးနဲ့လည်းပြီးွားပြီသူတပွားလုံးလုံလောက်ပြီလို့ထင်တယ်ဒါပေမဲ့နှစ်ပေါင်း90လောက်ကြာတော့လှုပ်ချင်တာလှုပ်တယ်9မိနစ်လောက်တော့ဆရာလေးရှိမှဆူတောင်းလာခံတယ်နှစ်ပေါင်း90လောက်ကြာတော့ကြိုက်တာလှုပ်တယ်ဒါကြောင့်မလုံလောက်ဘူးကျွန်တော်တို့ရဲ့တတ်တာတွေမှာနှုတ်ကပတ်တို့ပြည့်နေဖို့လိုတယ်ငါလူတို့ဒီပညာနည်းသောကြောင့်ဆုံးရှုံးခြင်းတို့ရောက်တယ်ဆူတောင်းခံချက်နည်းသောကြောင့်လို့မပြောဆူတောင်းတာနဲလို့လို့မပြောဆူတောင်းခံချက်နဲတယ်လို့မပြောပညာနဲသောကြောင့်ဘာပညာလေငငယ်တော့အကြောင်းမတက်ခဲ့တာကိုပြောတာလားမဟုတ်ဘူးဖရာသခင်ရဲ့အလိုတော်ဖရာရဲ့တမာတရားကိုတိကျွမ်းမှုအားနေသောကြောင့်ဆုံးရှုံးခြင်းတို့ရောက်တာဒါကြောင့်တချို့က9မိနစ်လောက်ဆူတောင်းဖို့တော့အလေးနဲ့သိထားတယ်အမေ290နှုတ်ကပတ်တော်နဲ့အသက်မရှိဘူး9နှစ်နှုတ်ကပတ်တော်နဲ့အသက်မရှိဘူးလှုပ်ချင်တာကျွန်တော်တို့လှုပ်တယ်ဒါကြောင့်ဆုံးရှုံးခြင်းကိုကျွန်တော်တို့ရောက်လာတယ်။ဒါကြောင့်ကျွန်တော်ဒီနေ့မှာနှုတ်ကပတ်တော်တည်ကျွမ်းခြင်းအရင်အရေးကြီးတယ်။တကယ်ချင်းမိတ်ဆွေညီကိုမောင်တို့မအားလုံးဟာဒီနေ့နှုတ်ကပတ်တော်ကိုနားထောင်ပြဖို့ခံယူပြဖို့အရောက်တိုင်းဖိတ်ခေါ်ပါလို့အားလုံးကိုအားပေးခြင်းနဲ့ဟာလေလုယာ။ဟာလေလုယာအားလုံးပဲဒီနေ့မှာယေရှုခရစ်တော်နဲ့အနာရောဂါငြိမ်းခြင်းဆိုတဲ့အရာကိုကျွန်တော်ဝေငှသွားခြင်းနဲ့ရှင်လုကာအခန်းကြီး၄အငယ်၁၈ကိုကြည်ပေးပါ။ရှင်လုကာအခန်းကြီး၄အငယ်၁၈ယေရှုခရစ်တော်နဲ့အနာရောဂါငြိမ်းခြင်းministry အနာယောဂငြိမ်းခြင်းသာသနာရှင်လူက၄အငယ်၁၈ဖြစ်ပါတယ် hallelujah korabari handaraba kasatarabaya ikaraba shantaraba korabari handaraba sakatalabaya mandele bobonga shalama mandalabakaya ikaraba hasantalabaya koraba shantaraba kindalama hasantarabaya အတူတကွအငယ်၁၈စကိုဖျားအောင်ထာဝရဖျားဤဝိညာဉ်တော်သည်ငါအပေါ်၌တည်တော်မူ၏အကြောင်းမူကားစင်ရသားတို့အဝမ်းမြောက်စရာတဲ့ရင်ကိုကြားပြောစီခြင်းကငါ့ကိုဗိတ်သိက်ပေးတော်မူပြီ
Jim Wado Dru now Yosi Jinga Lagao. Pandua Chotalia Shido Dru A Luchin a Jowni Miesi Kano Dru A Miesi Mimbian Jin Jango Piazi Jinga Lagao Nize Kanyado Drugo Kemasi Jinga Lagao Tara Piai Mingala Nika Lago Jabiosi Jinga Lagao Nago Se Lutto Movie Hu Ladadi Yeshuga Di bete yare kama. Yeshu Christo yau lare achima. Di janza pizom biro piore. He shaya piore hare janza da. He shaya nagadi jama piore di jampaiga. Yeshu tanshendo winyenogo kambide ka yeshua. Di drinza ka pizom bide. Era bale tara pia winyenonga poma tide. Achamuga, sinye daru a wam yausia achangu piobo to pete de. Tabela, piobo be pete dala. Mopu, ama bayida lesro. ချိန်မွားတော်သူတို့၏အနာကိုပျောက်စေခြင်းကချိန်မွားတော်သူတို့၏အနာကိုပျောက်စေခြင်းကလကောင်းဖန်သွာချုပ်ထားလျက်ရှိတော်သူတို့အားလွတ်ချင်းအကြောင်းနဲ့ချိန်အောင်ခံရတဲ့သူတွေယောဂာနဲ့နှိပ်စက်ခံရတဲ့သူတွေကိုလွတ်မြောက်ခြင်းပေးဖို့ရန်အတွက်မျက်စိကန်းတဲ့သူတွေကိုမျက်စိပြင်းမြင်ဖို့အတွက်ငါ့ကိုဘာလုပ်လဲဖိတ်သိမ်းထားတယ်မျက်စိကန်းတဲ့သူတွေပြင်းပြင်း ချီနောင်ခံရတဲ့သူတွေကိုလွတ်မြောက်ခြင်းပေးဖို့ယေရှုရောက်လာတယ်။ယေရှုကဒီလောကကိုအလကားမလာဘူး။တခင်ယေရှုရဲ့မင်းနစ်ထရီကိုကျွန်တော်တို့ကြည့်တဲ့အခါမှာရှမသဲအခန်းကြီး9အငယ်35နဲ့9မှာမဿဲ9အငယ်35နဲ့9မှာရောက်ပြီဆိုရင်အငယ်35နဲ့9မှာကြည့်ရအောင် Yeshu di tiyasi yetu nai Soma owa ra pili yet Nangan o ni shindo Ewing gili tiyao holi yet Lumia kanya do Ana yoga Amyo myo rogo nyingzi liyet Myo yua shitamiya rogo Dita sari Lele romu yi No di maku Yeshu kredo ha Ange tosa ngao wa no adika ji ya Kange tosa ne ngao chanoro อ่ะเยซูจิไปบ่เยชูอ่ะเตียซีเนี่ยဒီမှာဆုံးမဩဝါဒပေးတယ်တဲ့เนาะသခင်ယေရှုခရစ်တော်อ่ะဒီတရားစီရဲ့မှာဆုံးမဩဝါဒပေးတာယေရှုရဲ့ ဒါပဲလားမဟုတ်ဘူးလူများခံရတော့အနာယောဂအမျိုးမျိုးတို့ကိုငြိမ်းစေတယ်ဒါပါလေတော့ဟီလင်းအဲ့ဒါနဲ့ဘာလို့လဲမျိုးရွာရှိသမျှကိုလှည့်လေတဲ့လူအစုဝေးတို့ကိုမြင်တော်မူတယ်တနာချင်းစိတ်ယေရှုခရစ်ရှိတယ်တဲ့ညသခင်ယေရှုခရစ်တော်ရဲ့မင်းနစ်ထရီဟာတရားစီရဲ့ဒီမှာ teaching လို့ဒါမို့ယေရှုကဘာလဲလို့လဲဆိုတော့လူတွေခံရတဲ့အနာယောဂအမျိုးမျိုးကိုလည်းယေရှုကငြိမ်းစေတယ်အဲ့ဒါဟီလင်းယေရှုရဲ့မင်းနစ်ထရီကတီချင်းမဲ့မဟုတ်ဘူးပရီချင်းလောက်နဲ့မဟုတ်ယေရှုမင်းနစ်ထရီမှာသခင်ယေရှုကအနာယောဂငြိမ်းခြင်းနဲ့သူလုပ်တယ်အဲ့တော့ယေရှုကဘယ်လောက်ထိယောဂသည်တွေကိုမြင်ရင် ဒီတိုင်းမကြည့်နိုင်ဘူးဒီတိုင်းဟောဖို့ပဲသူစိတ်ဝင်စားအောင်အပြောသမားတိတတ်မယ်မလို့ချင်းဘူးတီချာတတ်တတ်ပဲမဟုတ်ဘူးယေရှုကပရီချာတတ်တတ်ပဲမဟုတ်ဘူးယေရှုကမော်တီဗေးရှင်းစပီကာလည်းမဟုတ်ဘူးယေရှုကအဲ့လောက်နဲ့မရက်သွားဘူးယေရှုကယောဂာသည်တွေကိုတွေးတဲ့ခါမှာတဲ့ဘာလို့လဲဆိုတော့အနာယောဂအမျိုးမျိုးကိုယေရှုငြိမ်းစေတယ်ဒီနေ့မှာပါဝင်တဲ့ညီကောင်မောင်တို့တွေကပရီချင်းတတ်တတ်နားထော
ဲ့ခန္ဓာကိုယ်မှာရှိတဲ့ယောဂါတွေကိုငြိမ်းဖို့ရန်အတွက်စိတ်ဝင်စားတဲ့ဘုရားရှင်ဖြစ်တယ်။ယေရှုခရစ်တော်ဘုရားကလူတွေခံရတဲ့ယောဂါတွေကိုငြိမ်းဖို့ရန်အတွက်စိတ်ဝင်စားတဲ့ဘုရား။ဟာလေလုယာ။ယေရှုကယောဂါတွေငြိမ်းဖို့စိတ်ဝင်စားတယ်။ဟောဖို့ပဲစိတ်ဝင်စားမှာမဟုတ်ဘူး။ပြောဖို့ပဲစိတ်ဝင်စားမှာတင်ဖို့ပဲစိတ်ဝင်စားမှာဘူးယောဂါတွေကိုငြိမ်းဖို့အတွက်စိတ်ဝင်စားတဲ့ဖုရားအထဲမှာအဲ့ဒီလူနာတွေကိုတွေ့ရင်
ေရှုအထဲမှာတနာခြင်းကယူနာစိတ်ဝင်လာတယ်ယေရှုအထဲမှာအယံကိုတနာလာတယ်လူနာတွေကိုမြင်တဲ့အခါမှာဒါကြောင့်ကျွန်တော်တို့ဟာယေရှုဘလောက်ထိအနာငိမ့်ခြင်း ministry နဲ့ပတ်သက်ပြီးတော့တာအဲ့ဒီတာသနာနဲ့ပတ်သက်ပြီးယေရှုဘလောက်ထိအာယုံစိုက်တယ်လဲဘလောက်ထိယေရှု ministry မှာလဲအဓိကနေရာမှာဦးစားပေးလှူဆောင်ခဲ့တယ်လဲကျွန်တော်တို့သိချာကြည့်ရအောင် hallelujah မဒေကန်ကြီးကိုအငယ်35မှာဒီလိုပြောတယ်ယေရှုကအနာငိမ့်ခြင်းလုပ်တဲ့အခါလူမရွေးဘူးဘလို့ပြောလဲဆိုလူအများခံရသောအနာယောဂအမျိုးမျိုးသူငြိမ်းစေတယ်ယောဂအမျိုးမျိုးယေရှုယောဂရွေးလာတခင်ယေရှုကငါ့ကိုဘုရားသခင်ကဒီယောဂမှာပဲသုံးတယ်ငါဒီယောဂလောက်ပဲငါငြိမ်းမယ်ယေရှုရဲ့နှလုံးသားကယောဂအမျိုးအစားရွေးပြီးငြိမ်းတဲ့ဘုရားမဟုတ်ယေရှုကယောဂအမျိုးမျိုးငြိမ်းတဲ့ဘုရားယောဂအမျိုးအစားရွေးပြီးငြိမ်းတဲ့ဘုရားမဟုတ်ဘူးယောဂအမျိုးမျိုးငြိမ်းတဲ့ဘုရားအာမင်ယောဂအမျိုးမျိုးငြိမ်းနေဖျားမဿဲခန်းကြီး14အငယ်36ကိုကြည့်ပေးပါမဿဲ14အငယ်36မှာယေရှုဘယ်လိုပြောလဲဆိုရင်အဝတ်တော်ဤဘဘွားကိုမြတ်တာတိုးရပါမည်အကြောင်းခွင့်တောင်းကြ၏ဘာလဲအဝတ်တော်ရဲ့ဘဘွားလေးကိုပဲယေရှုရဲ့အဝတ်ကလေးကိုပဲတိုးခွင့်ပေးပါအဲ့လိုတိုးခွင့်ပေးပါလို့ခွင့်တောင်းပြီးတော့တိုးသမီးရတော့သူတို့လည်းချမ်းသာရကြ၏အဲ့တိုးတဲ့သူတွေကယောဂအမျိုးအစားမတူအဲ့တိုးတဲ့သူတွေကယေရှုကလူရွေးပြီးငိမ့်သွားမှာအဲ့ယုံကြည်ခြင်းနဲ့ယေရှုကိုဖန်တိုးတဲ့သူတွေယေရှုက12နှစ်ပတ်လုံးသွေးသွန်လာဆွဲတဲ့အမျိုးသမီးတစ်ယောက်တည်းကိုငိမ့်တဲ့ဘုရားမဟုတ်ဘူးသူ့ကိုစာငတ်ပြီးတော့အဝတ်ကလေးတိုးခွင့်ပေးပါတိုးခွင့်ပေးပါလို့စာငတ်နေတဲ့လူတိုင်းကိုငိမ့်တဲ့ဘုရားရှင်ဖြစ်တယ်အဝတ်တော်ရဲ့ဘဘွားလေးကိုပဲတိုးလိုက်တာအဲ့လူတွေကတိုးသမျှတော်သူတဲ့ယေရှုယုံကြည်ခြင်းနဲ့ဒီနေ့ဘယ်နှယောက်ကလှမ်းပြီးတော့ယေရှုကိုဖန်ဆွဲကြမလဲယုံကြည်ခြင်းနဲ့သခင်ယေရှုနာမကိုဘယ်နှယောက်ကမွတ်ဆိုကြမလဲယေရှုရဲ့ဘဝလေးတော်တိုးတဲ့သူတွေကတိုးသမျှတော်သူကျမ်းပါတယ်ဒီနေ့တန်ရှင်းသောဝိညာဉ်တော်ဖျားဟာယေရှုခရစ်တော်ရဲ့မျက်မှောက်တော်ဖြစ်တယ်ဒီနေ့သင်တို့ရှိတဲ့နေရာမှာ तू ထင်ရှားမယ်သင်တို့ရှိတဲ့နေရာမှာ तू ရှိနေတယ်ယေရှုခရစ်တော်ရဲ့ဘုန်းတော်ကိုထင်ရှားစေမယ်။အဲ့ညမှာသင်ဟာခရစ်တော်ရှိနေပြီ။ခရစ်တော်ဘုရားကျွန်တော်ကျမကိုကျမ်းမာခြင်းပေးပါဆိုသင်ရှိတဲ့နေရာမှာအနာရောဂါချင်းချင်းနမိတ်လက္ခဏာယေရှုကတိုးသမျှတော်သူ။ယေရှုဒီနေ့လှမ်းပြီးတော့ဖန်ဆွဲတဲ့သူတိုင်းကကျမ်းမာခြင်းရမယ်။အာမင်။ဟာလေလုယာ။ဟာလေလုယာ။သင်ကတော့ဒီနေ့ဂေနေသရတ်အိုင်ထိသွားစရာမလိုတော့ဘူး။ဂါလိလဲပြည်ထိသွားစရာမလိုပါဘူး။ဂါလိလဲပြည်မှာပဲအလုလုတဲ့ဘုရားမဟုတ်တော့ဘူး။အခုကဘုရားသခင်ရဲ့မျက်မှောက်တော်ဟာOmnipresence နေရာတိုင်းမှာရှိတော့မျက်မှောက်ဖြစ်တယ်။သင်ဟာယုံကြည်ခြင်းနဲ့ဖန်ဆွဲလိုက်တာနဲ့သင်အကျမ်းမာခြင်းစပြီးတော့ရပြီ။ Khoraba Shatara Baya. Igalama Santala Baya. Hallelujah. Hallelujah. တော့ကျွန်တော်ဒီမှာတချို့ရေးထားတယ်။ညာဘက်မျက်လုံးမှာအကျိတ်ဖြစ်နေတယ်။ဒီနေ့မှာယုံကြည်ခြင်းထားပါ။ဒီနေ့မှာယုံကြည်ခြင်းထားပါ။ဘုရားသခင်ကသင်ရဲ့မျက်စိကိုတိုးထိမယ်။ဘုရားရှင်ကသင်ရဲ့မျက်စိကိုတိုးထိမယ်။ Khoraba Shatara Baya. Igalama ka Santala Baya. အနာယောဂငြိမ်းခြင်းကိုယုံကြည်တဲ့သူတိုင်းရတာ။ယောဂရွေးလားမရွေးဘူးယေရှုကချောင်းဆိုးတာတွေပဲပေးပြောက်တဲ့ဘုရားရှင်မဟုတ်ဘူးသခင်ယေရှုခရစ်တော်ကအစာအိမ်ယောဂပဲပေးပြောက်တဲ့ဘုရားရှင်မဟုတ်ဘူးသခင်ယေရှုကတိုးသမျှသောသူကိုကျမ်းမာခြင်းပေးတဲ့ဘုရားယောဂအမျိုးမျိုးတို့ကိုငြိမ်းစေတဲ့ဘုရားရှင်ဖြစ်တယ်ဟာလေလုယာဟီလာမဟန္ဒလာဘယာဟောရဘကရှီလာမဟန္ဒလာဘဆန်တလာဘယာယောဂအမျိုးမျိုးတို့ကိုငြိမ်းစေတဲ့ဘုရားရှင်နောက်ထပ်တနေရာမှာကြည့်ရအောင်တို့သမ ्या တော်သူတွေကျမ်းမာခြင်းရတယ်မဿဲ12အငယ်15မဿဲအခန်းကြီး12အခန်းငယ်15မှာဤလာမကစံထလာပါယရှမဿဲ12အခန်းငယ်15ကိုကြည့်ပေးပါအလုံးကဒီနှုတ်ကပတ်တော်ကိုလိုက်ဖတ်ပါစူတောင်းခံဖို့ပဲထိုင်ဆောင်နေသူမဟုတ်ဘဲနဲ့ကျမ်းပိုက်တွေကိုအတူတူယုံကြည်ခြင်းနဲ့ဝန်ခံပါဒီနှုတ်ကပတ်တော်ဟာဘုရားသခင်ရဲ့စကားတော်ဖြစ်တယ်ဒီစကားတော်ကိုဝန်ခံရင်အဲ့ဒီဝန်ခံခြင်းအကျိုးကိုသင်ခံရမယ်။ဟာလေလုယာ။ဖခင်ကသူနှုတ်ကပတ်တော်ကိုလွတ်တဲ့ခါတည်းဒီနှုတ်ကပတ်တော်ကငါရှိကိုအကြောင်းမဲ့ပြန်မလာဘူးတဲ့။အလဟာတတ်တတ်ပြန်မလာဘူးတဲ့။အဲ့နှုတ်ကပတ်တော်ကိုဝန်ခံတဲ့အတိုင်းဖြစ်မယ်။အငယ်ခန်းကြီး7အခန်းငယ်15မှာဒီလိုပြောတယ်။ယေရှုသည်သိတော်မူလျှင်အခြားသို့ပြောင်းကျွ၍များစွာသောလူအပေါင်းတို့သည်နောက်တော်သို့လိုက်ကြသဖြင့်သူတို့ဤအနာယောဂရှိသမျှကိုငြိမ့်စေတော်မူ။ဟာ
ပထမတစ်မျိုးကအနာယောဂအမျိုးမျိုးငြိမ်းတယ်အမျိုးမျိုးယောဂအမျိုးအစားရွေးလားမရွေးဘူးနောက်တစ်ခုကျတော့တို့တမရတော့သူကိုကျမ်းမာခြင်းပေးတယ်သူ့ကိုယုံကြည်ခြင်းနဲ့ဖန်ဆွဲတဲ့သူတွေကိုတော့ကျွန်တော်ကျမကိုမလွန်သွားပါနဲ့ကျွန်တော်ကျမကိုမထားခဲ့ပါနဲ့ကျွန်တော်ရဲ့ကင်ဆာယောဂါကိုပျောက်ပေးပါကျမရဲ့ကင်ဆာယောဂါကိုပျောက်ပေးပါကျွန်တော်ရဲ့အကျိတ်ကိုကုသပေးပါကျမရဲ့အကျိတ်ကိုအရေးပြောကျသွားစေပါဟောအမြစ်ကနေအကုန်သွေးချောက်သွားစေပါအဲဖန်ဆွဲတဲ့သူတွေအကုန်လုံးကျမ်းမာတယ်ယောဂါအမျိုးအစားရွေးလားမရွေးအမျိုးမျိုးကျမ်းမာတယ်အခုတတိယတစ်ခုကျတော့မာသဲစနစ်အငယ်ဆန်ငါးမှာဒီလိုပြောတယ်အနာယောဂါရှိသမျှကိုငြိမ်းတယ်အဲ့တော့ယောဂါအမျိုးအစားလည်းမရွေးသလိုယောဂါလည်းခြံထားလားဆိုတော့မခြံထားတဲ့ဘုရားရှင်ဖြစ်တယ်ဟာလေလုယာယောဂါရှိသမျှကိုငြိမ်းလိုက်တယ်တဲ့ဟာလေလုယာဟာလေလုယာလူအစုအဝေးကြီးကယေရှုနောက်လိုက်လာတယ်အဲ့ဒီအစုအဝေးမှာပါလာတဲ့ယောဂါရှိသမျှကိုပျောက်ကင်းပေးတဲ့ဘုရားကျွန်တော်တို့ရဲ့ယုံကြည်ခြင်းတွေပြောင်းရမယ်ဘုရားရှင်ကဒီအပိုင်းတော့ကျမ်းမာခြင်းပေးတယ်ဒီလူကိုတော့ထားခဲ့တယ်ဆိုတာ तू မရှိဘူးဒီနေ့နားထောင်တမယအနာငိမ့်ဖို့ဒီနေ့မျှော်လင့်တယ်နားထောင်တမယနားထောင်တမယတော်သူတွေကျမ်းပါဖို့နားထောင်နေတဲ့ကတယောက်ကျမ်းပါသွားမို့နားထောင်နေတဲ့ကတယောက်မကြံကိုကျမ်းပါခြင်းပေးခြင်းနဲ့ယေရှုဖရားဖြစ်တယ်အဲ့ဒီယေရှုခရစ်တော်အဲ့ဒီလိုမျိုးကျွန်တော်တို့ဒီနေ့တွေးတာတွေပြောင်းဖို့လိုတယ်မြင်တာတွေပြောင်းဖို့လိုတယ်စာငတ်ပြီးကြည်နေတာဆရာဂျောရှုအေးကိုကြည်နေတာမဟုတ်ဘူးကျွန်တော်ကတန်ရှင်းသောဝိညာဉ်တော်ကြောင့်ဟောပြောနေတာဘုရားသခင်ရဲ့ဘုန်းတော်ဘုရားမျက်မှောက်တော်ဒီမှာရှိပြီသားသင်ကြည့်နေတဲ့တယ်လီဖုန်းရဲ့ screen သင်ကြည့်နေတဲ့ TV ဖန်သားပြင်မှာဘုရားရဲ့ဘုန်းတော်ဟာရှိပြီသားဖန်ဆွဲသမျှတော်သူတွေကကျမ်းပါမယ်ဆရာကြီး Oral Robert တရားဟောနေတဲ့ TV ဖန်သားပြင်ကိုထိလိုက်တဲ့အချိန်မှာအနာယောဂါရုပ်ရက်တန်းငိမ့်သွားတယ် Hallelujah ထိသမျှတော်သူတွေကကျမ်းပါတာမခထာလာပါယာကျွန်တော်တရားမှာတရားဟောနေတယ်တယောက်ကလေဘင်းမှာအကျိတ်နဲ့လေပင်ကြီးယောဂါလာဘလို့လဲကျွန်တော်လဲတိတ်တော့မပြောတတ်ဘူးဒါပေမဲ့သူ့လေပင်မှာအကျိတ်လည်းရှိတယ်ဖူးယောင်နေတယ်အဲ့ဒါနဲ့ကျွန်တော်စင်ပေါ်မှာတရားဟောတဲ့အချိန်မှာလူအပေါင်းဝိုင်းဆွဲတဲ့အချိန်မှာ तू ကလည်းလှမ်းပြီးကျွန်တော်ရဲ့အဝတ်ကိုလှမ်းဆွဲလိုက်တယ်အဲ့ဒီအချိန်မှာသူ့ရဲ့လေပင်ကအကျိတ်လုံးကြီးကအေးပြောကြသွားတယ်ချက်ချင်းတက်သိခံတယ်ဘာမှမရှိတော့လေပင်မှာခိုရဘာရှတ်ထာလာပါယာဤကာလာမဆန်ထာလာပါခိုရဘာရီဟန်ဒါလာပါယာဟာလေလုယာအဲ့တော့အနာယောဂါရှိသမျှကိုပျောက်ကင်းပေးတယ်ဘုရားရှင်ရှမသဲအခန်းကြီး၈အငယ်16ကိုကြည့်ရအောင်။မာသဲ၈အငယ်16ရှမသဲ၈အခန်းငယ်16မှာဟုံးဒါပါလာပါယ။ညဦးရန်၌နဆိုးဆွဲသောသူအများတို့ကိုအထံတော်သို့ဆောင်ခဲ့၍နှုတ်တော်မွက်ကာများနှင့်ဖို့နှက်တို့ကိုနှင်ထုတ်တော်မူ၏။နှုတ်တော်မွက်ကာများနှင့်ဖို့နှက်တို့ကိုနှင်ထုတ်တော်မူ၏။နဆိုးတွေကိုနှုတ်နေပဲလက်မတင်လိုက်ဘူးထွက်သွားလို့ပြောနဆိုးတွေကအကုန်ကြောက်ပြီးထွက်ကုန်တယ်ထွက်သွားလို့ပြောနဆိုးတွေကအကုန်ကြောက်ပြီးထွက်ကုန်တယ်ဒီနေ့လဲကျွန်တော်ဟာသခင်ယေရှုခရစ်တော်မဟုတ်ပါဘူးဒါပေမဲ့သခင်ယေရှုခရစ်တော်နာမ၌ငါလာတယ်ပေတရုကယေရှုခရစ်တော်နာမ၌နာဇရက်မြို့သားသခင်ယေရှုခရစ်တော်နာမတမန်တော်ရှင်ပေါလုကတော့ယေရှုခရစ်တော်နာမ၌ငါအမိန့်ရှိတယ်လို့ပြောတယ်ပေါလုကတော့ယေရှုမဟုတ်ဘူးပေတရုကတော့ယေရှုမဟုတ်ဂျောရှုအာအေးကလည်းယေရှုမဟုတ်ဘူးအမေယေရှုခရစ်တော်နာမနဲ့ငါမိတ်ရှိတယ်ယောဂါဆွဲစီတဲ့နဆိုးတွေဒီမှာကြည်နေတဲ့သူတွေအထက်ကနေထွက်သွားဖို့အတွက်အမိတ်ပေးတယ်ထွက်သွားဖို့အတွက်အမိတ်ပေးတယ်သူတို့ရဲ့မိသားစုတွေကနေထွက်သွားဖို့အတွက်အမိတ်ပေးတယ်ယေရှုခရစ်တော်နာမနဲ့ငါအမိတ်ရှိတယ်ထွက် in the name of Jesus be healed in Jesus name be healed in Jesus name ကိုရဘာရှခါရဘာယာဤကလာဘာစန်ထာလာဘာယာအခန်းကြီးရှိအငယ်16မှာနာတော်သူရှိသမျှတို့ကိုတတ်တာစေတော်မူ၏နာတော်သူရှိသမျှနာတော်သူအခုပါလေယေရှုခရစ်တော်ကညာဦးရန်အချိန်လည်းမရွေးဘူးသူအနာငိမ့်ဖို့အတွက်ယေရှုကအချိန်မရွေးဘူးဒီအချိန်မှာတချို့နိုင်ငံတွေမှာမှောင်နေပြီဒါပေမဲ့သခင်ယေရှုအဲ့အမှောင်ထဲမှာလည်းအနာငိမ့်ခြင်းလုပ်တဲ့ဖျားရှင်လင်းနေတဲ့နေ့အချိန်မှာလည်းအနာငိမ့်ခြင်းလုပ်တဲ့ဖျားရှင်အနာယောဂငြိမ်းဖို့အတွက်ယေရှုကအချိန်မရွေးဘူး။နေရာမရွေးဘူး။လူလည်းမရွေးဘူး။ယောဂအမျိုးအစားလည်းမရွေးဘူး။ပြီးတော့ရှိသမျှတော်သူကိုကျမ်းမာခြင်းပေးတယ်။ဒီမှာလည်းဘယ်လိုရေးလဲဆိုတော့ तू ကအင်္ဂလိပ်စကားလုံးက all လို့ရေးထားတယ်။အားလုံးကို तू ငြိမ်းပလိုက်တယ်။ဟာယေရှုကတယောက်တည်းငြိမ်းသွားတာမဟုတ်ဘူး။အကုန်ငြိမ်းပြစ်ပလိုက်တာ။လူ9000ရှိ9000စလုံးငြိမ်းတယ်ဖေယား။ဒီနေ့နားတောင်နေတဲ့တယောက်မကြံကိုငြိမ်းပေးခြင်းနဲ့ဖေယားရှင်။
Yeshua lu nga dong si nga dong salong let in lo chay malau hudame alongo nauto mwakam yapse nasori nento bin yin balite. Hallelujah. Hallelujah. Nauta bai ma chichi yang shin luka kanji chow ang e saku ma. Luka kanji chow kang e saku. Kuro a tega the good for you. Hallelujah. Lu apaung no go tata zero moody pshiwe. Brita apaung no di kuro go tojinga. Shatan ya ide. Yeshu a tea the go tat wabi rode. Lu apaung no di. Papi lesro. Tata zi jingo ya ware. Tata zero moody pshiwe. Yeshu tea ni the go si tat ware. Ma lu apaung. Yeshu a tea ni yago nye na mopu. Lu apaung go jing bit. Then it can you shoot or ยะหมောက်တော်ကစီးထွက်လာမဲ့တကိုးတော်ဘုရားရဲ့ဘုံတော်တွေကစီးထွက်လာမဲ့တကိုးတော်ဒီနေ့ပါဝင်သူအပေါင်းဒီတရားဟောချက်ကိုနားထောင်နေတဲ့သူအပေါင်းအားလုံးရှိကိုစီးထွက်သွားမယ်ယောဂအမျိုးအစားအားလုံးကင်ဆာကိုပျောက်ကင်းပေးနိုင်တယ်ဘုရားရှင်ဖြစ်တယ်လို့ခေါင်းကိုက်တာလည်းပျောက်ကင်းပေးနိုင်တယ်ခေါင်းမူးတာလည်းပျောက်ကင်းပေးနိုင်တယ်အစာအိမ်ယောဂလည်းပျောက်ကင်းပေးနိုင်တယ် ကြောက်ကြယောဂလည်းပျောက်ကင်းပေးနိုင်တယ်နှလုံးသွေးကြောကျင်းတာတွေနှလုံးယောဂတွေလေးဖက်နာယောဂတွေအရိုးတွေအစစ်အမြစ်တွေအားလုံးရောင်းနေလာကြိုက်နေလာရှိသမျှယောဂအားလုံးကိုငြိမ်းစေတော်ဘုရားရှင်ဖြစ်တယ်ထာဝရဘုရားနာမတော်ဘုန်းကြီးပါစေယေရှုခရစ်တော်နာမတော်ဘုန်းကြီးပါစေဟာလေလုယာတမန်တော်အခန်းကြီး 30 အငယ် 38 Po a chow ya humuga. Payad kindi. Tan shendo winyin on it lagao. The guru on it lagao. Nazaram yoda yeshu go. Pete beetle mudapi. Po do di. Payad the kindi. A quinne. Jesu pulia. Mane. Nyenze do a pao ah. Di mapalale. Do a pao. Mane. Nyenze do a pao ah. Chanda go pelia. Lele romu yeshu ye tadana ma adika tadana garo anayoga nyinje me yeshu ye tadana ma adika yeshu lokera preaching me mobu teaching me mobu yeshu healing and deliverance mana nixate durigo yeshu luchin bide mana nyinze do durigo yeshu kuto a jamajin bide dine male pinsenaba piashi antenu apongo jamajin bide No gabado can you need a Niko Monomamia? Piashi and Jamaji and Tinobo Tayodome. Piatking and Jamaji and the good of season, maybe. Hallelujah. Didn't not only in a season, it publish Yeshu and ministry, Adika main focus, healing, healing. So Yeshu and Ludi, Widena Kanzara, Machia Poo. Widenane, Nesala, Manesala, Genomati, a Nesa Kayare to you, Loma Machia Poo. A Tori guy, Yeshu and out, Tanka Dari Lieutenant, and a Pinya Nedo Jong Song Jong Yu Yota. ဖျားသူ့ဘုံတင်ရှာဖို့သူ့အလိုတော်တစ်ခုခုပြည့်စုံဖို့ငါ့ကိုယောဂပေးထားတယ်အဲ့ဒါနှုတ်ကပတ်တော်နဲ့လွဲနေတယ်အချင်းချင်းသူတင်းဒီစိတ်နှလုံးကောင်းစားတကယ်တော့အရာရာနဲ့ကောင်းစားခြင်းနဲ့ကျမ်းမာခြင်းရှိမိကြောင်းငါဆုတောင်းတယ်ဖျားရဲ့အလိုတော်ကအရာရာမှာကောင်းစားခြင်းနဲ့ကျမ်းမာခြင်းပဲအာမင်ထို့တရားစကားကိုတွေ့ရတော်သူတို့သည်တကောလုံးကျမ်းမာခြင်းနဲ့အသက်ရှင်ခြင်းကြောင့်တွေ့ရပြီတက
တခါတခင်လောကမှာမြင်ခြင်းဘူးတကိုယ်လုံးကျမ်းမာခြင်းအကြောင်းတွေ့ရပြီအသက်ရှင်ခြင်းနဲ့တကိုယ်လုံးကျမ်းမာခြင်းဘာကိုတွေ့တဲ့သူတွေလဲထိုတရားစကားကိုတွေ့တဲ့သူတွေဒါကြောင့်ပညာနဲ့တော့ကြောင့်ဆုံးရှုံးနေသွားနှုတ်ကပတ်တော်မသိလို့ဆုံးရှုံးသွားတာအဲ့နှုတ်ကပတ်တော်ကိုအထဲမှာမြင်နိုင်ပြီယုံနိုင်ပြီအဲ့တိုင်းပဲခံစားနေတယ်အဲ့တိုင်းပဲတွေးနေတယ်အဲ့တိုင်းပဲမြင်နေရင်တကိုယ်လ
58မှာဟေရှာယအခန်းကြီး58ဤခါလာပါယာဟာလေလုယာဟေရှာယ58အခန်းငယ်6မှာဖြစ်ပါတယ်ခောရဘာရီယန်ဒါရဘာစန်ထရဘာယာဤခါရဘာယာစန်ထရဘာယာအငယ်6မှာငါနှစ်သက်သောအစာရှောင်ခြင်းဟူမူကား
မတရားသောအချီအနှောင်ကိုချွတ်ခြင်းလေးသောဝန်ကိုချခြင်းညှင်းဆဲခံရသောသူတို့ကိုလွတ်ခြင်းတဘိုးရှိသမျှတို့ကိုချိုးခြင်းဟုတ်လို့ဟာဒီနေ့နှုတ်ကပတ်တော်ပြောနေငါနှစ်သက်တဲ့အစာရှောင်ခြင်း ဘာသာရေးဆန်ဆန်အစာတွေလှိမ့်ရှောင်နေပြီးတော့လူတွေကိုကြတော့ဥပုံနေကြရင်အနာမငြိမ်းနေတယ်ဟိုကျမ်းပိုက်ကပြောတယ်ဘာမလုပ်နေတယ်ယေရှုကသူ့ကိုတိုးတဲ့သူတွေကိုယုံကြည်ခြင်းကိုဂုဏ်ပြုတယ်ဗျာဒီနေ့ကတော့ဥပုံတွေကမင်းယုံကြည်ခြင်းဥပုံတွေဆိုအလုံးမဖြစ်ဥစားမရှိဘူးတခင်ယေရှုခရစ်တော်ကစတတိဖျားမဟုတ်ဘူးစန်တိဖျားမဟုတ်ဘူးမန်တိဖျားမဟုတ်ဘူးကျွန်တော်တည့်ရမှာတနင်္ဂနွေ
Sunday anointing ဆိုတာမရှိ ဘူး तू तू နေ့တိုင်း အလုပ် လုပ်တယ် အဲ့ anointing က အချိန်တိုင်း အလုပ် လုပ်တယ် hallelujah အဲ့ anointing က နေ့တိုင်း မှာ တက်ရောက် နေတယ် amen ဖျားသခင်ရဲ့ anointing က off day ယူရယ် ဆိုတာ မရှိ ဘူး ဖျားသခင်ရဲ့ anointing က holiday မရှိ ဘူး hallelujah ဒါကြောင့်မလို့ तू ဟာ ဘယ် နေ့ မှာ အလုပ် လုပ်တယ် तू က နေ့တိုင်း လို့ तू နေ့တိုင်း ကိုးကွယ် မယ် ကိုးကွယ် တမရ တော့ တို့ ဒီ နာ ဝိညာဉ် နဲ့ လကောက် သစ္စာ နဲ့ လကောက် နေ့တိုင်း ကိုးကွယ် ရတော့ မယ် နေ့တိုင်း အချိန်တိုင်း စက္ကန့်တိုင်း ဖျား နဲ့ အမြဲတမ်း connect လုပ် ရတော့ မယ် အခုဒီကာလကြီးကိုကြည့်ကြည့်ပုံစံပြောင်းသွားပြီအရင်တော့ကတင်းငွေနေနေပြားချောင်းသွားတယ်အခုချိန်မှာတော့အွန်လိုင်းကနေနေတိုင်းရှိကိုးနေရတယ်နေတိုင်းစာငတ်နေတယ်နေတိုင်းနှုတ်ကပတ်တော့နေတိုင်းဘုရားမျက်မှောက်တော့နေတိုင်းဘုရားကိုချင်နေနေတိုင်းဝါရှစ်ဘုရားသခင်ကပြောင်းပလိုက်ပြီဟာလေလုယာသူရဲ့ anointing ကနေတိုင်းအလုပ်လုပ်တယ်ဘုရားရဲ့ဘိသိက်ကနေတိုင်းမှာတက်ရောက်နေတယ်အဲ့တော့ငါနှစ်သက်တဲ့အစာရှောင်ခြင်းရမတရားသောအချိန်အောင်ချွတ်ခြင်း ငါနှစ်သက်တဲ့အစာချောင်းကြီးကမတရားသောအချီအနှောင်ကိုချွတ်ခြင်းလေးသောဝန်ကိုချခြင်းနံပါတ်3ကညှင်းဆဲခံရသောသူကိုလွတ်ခြင်းနံပါတ်4ကတဘိုးရှိသမျှအောင်ဖာလို့မလဲဆိုလို့ရှိရင်သူဟာတဘိုးရှိသမျှအောင်ချိုးဖြတ်မယ်တဘိုးရှိသမျှအောင်သူချိုးဖြတ်မယ်အချီနှောင်တွေကိုလွတ်ပေးရမယ်တဘိုးရှိသမျှအောင်ချိုးဖြတ်ရမယ် လေးတဲ့ဝန်တွေကိုချပေးရမယ်ညင်းစဲခံတော်သူတွေကိုလွှတ်ချင်းပေးရမယ်အဲ့ဒါငါနှစ်သက်တဲ့အစာဆောင်ခြင်းတဲ့အရိပ္ပယကျွန်တော်တို့ရဲ့အဲ့ဒီနေ့ရက်မှာတို့ဟာဘုရားသခင်ရှိခိုးမှာအစာဆောင်ခြင်းဆိုတာတို့ဥပုသ်ဆောင်နေတဲ့ဘောပေါ့တို့ဘုရားမျက်မှောက်တော်မှာဘုရားနဲ့အချင်းယူတယ်ပေါ့ဒါပေမဲ့ဘုရားကဒါကိုနှစ်သက်တာဘုရားကငါနှစ်သက်တာတဲ့အချီအနှောင်တွေကိုချွတ်ပေးတာ အဲ့ဒါဘလောက်ထိဒါကြောင့်ယေရှုလာတဲ့နေ့မှာယေရှုကဥပုံနေ့လဲယေရှုကဒီလီဗရန့်စ်လုပ်တယ်ဥပုံနေ့လဲယေရှုကဟီးလင်းလုပ်တယ်ဆက်ရှင်နှစ်ပတ်လုံးကြောကုန်းနေတယ်ဒီကြောကြီးတစ်ခုလုံးကုန်းပြီးဆက်ရှင်နှစ်ဝေဒနာခံစားတဲ့အာဗြဟံရဲ့သမီးယေရှုခရစ်တော်ကဥပုံနေ့မှာ spirit of infirmity ကိုယေရှုကကတ်အောက်လုပ်လိုက်တယ်နင်ထုတ်မောင်းထုတ်လိုက်တယ် အဲ့ဒီအမျိုးသမီးရဲ့ကြောကကုန်းနေတာဒီဆက်ရှင်နှစ်တိတိကုန်းနေတာဒီနတ်ဆိုးကိုမောင်းမထုတ်ရသေးလို့ဒါနဲ့အဲ့ဒီနေ့မှာလာပြီးတော့အားလုံးကဝေဖန်ပြီးအပြစ်တင်ကြတယ်ဒီလောက်အထိဥပုံနေ့ကြီးမှာယေရှုဟာအနာရောဂါငြိမ်းစရာလားသူတို့ကစနေနေ့ဥပုံနေ့ဆိုတာစနေနေ့ခုနှစ်ရက်မြောက်တော့နေ့ခုနှစ်ရက်မြောက်တော့နေ့မှာအနာငြိမ်းစရာလားခုနှစ်ရက်မြောက်တော့နေ့ဆိုတာအလုံးမလုပ်ရဘူး ယေရှုလာပြီးတော့ပြောတာသူကကမ္ဘာဦးကျမ်းမှာ6ရက်လုံးလုံးဖန်ဆင်းတယ်9ရက်မြောက်တဲ့နေ့ကအဲ့ဒါ off day အနာယူပါတယ်ဘုရားသခင်လည်းနားတယ်လူကိုလည်းအလုပ်မလုပ်ခိုင်းဘူးလေဗျာဘာလို့ဆိုဘုရားသခင်နားတဲ့နေ့အခုယေရှုကအနာငြိမ့်လိုက်တော့လူတွေကဝေဖန်တယ်ကျွန်တော်ဒီနေရာမှာ prophetic စကားလုံးလေးပြောခြင်းတယ်အဲ့နေ့ကမနားတဲ့သူတယောက်ရှိတယ်အဲ့ဘာသူလဲဆိုတော့ Satan off day ကြီးမှာယောဂာနဲ့သူနှိပ်စက်တာအဲ့ယေရှုကလည်းဒီလိုပြန်ဖြေမှာဒီကျမ်းစာထဲမှာမပါဘူးဒါကျွန်တော်ပြန်ကျွန်တော်ကျွန်တော်ဆင်ခြင်လိုက်တာအဲ့ယေရှုကလည်းပြန်ပြောမှာငါ off day မှာ allow လုပ်နေမှာမဟုတ်off day မှာအလုပ်လုပ်တဲ့စာတန်ကငါအနာပေးလိုက်တာဟာလေလုယာခုနှစ်ရက်မြောက်တော့နေဥပုံနေ့မှာယောဂာနဲ့အလုပ်လုပ်နေတဲ့သူကိုငါအနာမပေးလို့မရဘူးအဲ့ဒါကိုဖာရီရှဲတွေကဘာလို့ယေရှုအနာငြိမ်းတာလဲယေရှုက ဥပုံနေ့ကြီးမှာအလုပ်လုပ်နေတဲ့စာတန်ကိုအနာမယူလို့အနာပေးလိုက်တာဥပုံနေ့ဆိုတာစာတန်နာမယ်ခုနှစ်ရက်မြောက်တော့နေ့ကြောင့်နှစ်ထောင်ကာလအဲ့ဒါခုနှစ်ရက်မြောက်တော့နေ့
အာတန်ကနေဒီနေ့တည်းကနှစ်ပေါင်း6000ရှိပြီအဲ့ဒါ6ရက်နှစ်တထောင်ကာလခုနှစ်ရက်မြောက်တဲ့နေ့စာတန်ကိုအနက်ဆုံးတော့အတွင်းမှာအနာပေးလိုက်တဲ့နေ့ဟာလေလုယာယေရှုကပရိုဖက်တစ်အနေနဲ့သူဘာလုပ်လိုက်လဲဆိုစာတန်ကိုအနာပေးပလိုက်တာဒီမှာဘာတွေ့ရလဲဆိုယေရှုရဲ့မင်းနစ်ထရီကယေရှုကဟီးလင်းကိုအက်စ်ထရီးမ်လုပ်တယ်ယေရှုကအနာငြိမ်းခြင်းနဲ့ပတ်သက်ပြီးလုံးဝအက်စ်ထရီးမ်အိုဗ
ပဝင်းကျင်မှာယောဂပေါ်လို့ပဲလောက်တာမဟုတ်ဘူးသူ့ရဲ့လိုက်စတိုင်ကိုကယောဂတဲ့အချိန်တမယောက်ငြင်းနေဖျားအာမင်ဟာလေလုယာယောဂါနစ်တဲ့အစာရှောင်ကြီးကတော့အိမတရားတဲ့အချိန်ထောင်ချွတ်ခြင်းလေးတော်ဝင်ကိုချခြင်းညင်စေခံရတော်သူတို့ကိုလွတ်ခြင်းတဘိုးရှိတမယောက်ကိုချိုးဖျက်ခြင်းပဲအာမင်ယေရှုကတင်တို့ရဲ့ယောဂတွေကိုထိုင်ကြည့်နေတဲ့ဖျားရှင်မဟုတ်ပါဘူး တဲ့တို့ရဲ့ယုံကြည်ခြင်းကိုတုံ့ပြန်မှုစောင့်နေတဲ့ဖျားရှင်ဖြစ်တယ်။တဲ့တို့သူ့ရဲ့အဝတ်ကိုဆွဲလိုက်တဲ့အချိန်မှာသူ့ရဲ့ခန္ဓာကိုယ်တွေကတကိုးစီးထွက်သွားတာမျိုးအဲ့တကိုးအယမ်းစေလွတ်ချင်တယ်ဒါပေမဲ့ဘယ်နှယောက်ကကိုတော့လွန်မသွားပါနဲ့ကျွန်တော်ကျမကိုအနာငိမ့်ပါကျွန်တော်ကျမကိုကြမ်းမာခြင်းပေးပါလို့ကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုစောင့်နေတဲ့ဖျားရှင်ဖြစ်တယ
ုကယ်မတနာတော်မူပါလို့ तू អော်တယ် तू អော်တာ तू អော်တာเนาะ तू លេឈុននេះដែរមកហ៊ូសိတ်គូយនេះដែរមកហ៊ូអော်တာអីនេះឆេងមកយេស៊ូអណាមកရှိတဲ့ទូរីកតតូនេះយេស៊ូលោកញ៉ាននេះမျက်လုံးမမြင်တဲ့ဘာတိမဲကိုအားလုံးကငောက်၍ပြောဆိုကြတယ်။ဒါနဲ့ဘာတိမဲကဘာလုပ်လဲ။ဒါဝိရဲ့သားတော်ယေရှုကျွန်ုပ်ကိုကယ်မတနာတော်မူပါဟုတာ၍ဟစ်အော်တယ်။သူ့ရဲ့အထက်ကယုံကြည်ခြင်းကမလျော့သွားဘူး။အဲ့နဲ့ယေရှုဘာဖြစ်သွားလဲ။ယေရှုရက်သွားတယ်။ပထမတစ်ချိန်အော်တာယေရှုမကြားဘူး။ယေရှုနားလေးနေလို့လား။ယေရှုပြန်ဆူတောင်းပေးရမှာလား။မဟုတ်ပါဘူး။ယေရှုကပထမချိန်အတန်တိုးလို့မကြားတာမဟုတ်ပါဘူး။ယေရှုကပထမချိန်မှာတော့သူမကြားခြင်းအောင်ဆောင်းနေတယ်။ဘုရားသခင်ကကောင်းကြီးပေးဖို့အတွက်လက်တော်တိုးတဲ့ဘုရားမဟုတ်ဘူးမကြားနိုင်တော့အောင်နားထိုင်နေတဲ့ဘုရားမဟုတ်ဘူးဒီဘုရားရှင်ကပရမတ်တစ်ချိန်နဲ့ကြားတယ်ဘာဖြစ်လို့ဒုတိယတစ်ချိန်ကိုစောင့်တာလဲကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုစောင့်တာအပေါ်ယံတွေကိုသူမကြိုက်ဘူးယုံကြည်ခြင်းကိုစောင့်တဲ့ဘုရားရှင်ဖြစ်တယ်အဘာဒီမဲ့တာ၍ဟစ်အော်တဲ့အခါမှာယေရှုရက်သွားတယ်ရက်တဲ့အခါမှာအဲ့ဒီမျက်ကန်းကိုငါရှိကိုခေါ်ခဲ့သူငေါက်ငေါက်ပြီးပြောဆိုတဲ့သူတွေသွားပြန်ခေါ်လာတယ်ယေရှုခရစ်တော်ဘာလုပ်တော့လဲဘာဒီမဲ့ဟောသင်လိုက်အဘယ်သို့ငါ့ကိုပြုတ်စေလို့တနည်းဟာမျက်လုံးကန်းတာယေရှုဟာတခြားယောဂါဆိုမပြောဘူးအထဲထဲမှာအစာအိမ်တို့ဗိုက်နာနေတာတို့ကြောက်ကဲ့ယောဂါဆိုမပြောဘူးမျက်လုံးကြီးကန်းတာဟောမြင်နေရတယ်ဟိုကနောက်လေပြောနေတယ်မဟုတ်တက်တက်ပြောနေတာမျက်လုံးကန်းတာယေရှုဟာမသိဘူးလားတချို့တွေကအချို့တွေကဘုရားရှင်အလိုတော်ပါပဲကိုတော့အားလုံးသိတယ်ကိုတော့အားလုံးသိတယ်မလို့ねဘာတိမဲမျက်လုံးကန်းတာလဲကိုတော့သိတယ်အမေကိုတော့ဘာလုပ်ပေးရမလဲကျွန်တော်တို့ထဲကဘယ်ခန္ဓာနဲ့ပတ်သက်ပြီးယုံကြည်ခြင်းရှိတယ်သူကြည့်နေတယ်အဲ့နဲ့ဘာတိမဲဘာပြောလဲဆိုတော့ကျွန်တော်မျက်စိပြန်မြင်ခြင်းတယ်ဟာလေလုယာဟာလေလုယာကျွန်တော်အမြဲတမ်းသတောင်းစားမလုပ်ခြင်းလို့ तू မပြောကျွန်တော်မျက်စိပြန်မြင်ခြင်းတယ်အဲ့တော့ကျွန်တော်တို့ပြဿနာတွေအားလုံးသိတဲ့ဘုရားရှင်ဖြစ်တယ်ယေရှုခရစ်တော်ကပြဿနာတွေအားလုံးသိတယ်ဒါပေမဲ့ကျွန်တော်တို့တိတိကျကျဘယ်ခန္ဓာကိုကျွန်တော်တို့ယုံကြည်ခြင်းရှိတယ်အဲ့ဒီယုံတဲ့အတိုင်းပေးတဲ့ဘုရားရှင်ဖြစ်တဲ့အတွက်ကျွန်တော်တို့ကယေရှုခရစ်တော်အရှင်မှာဘာတွေကိုယုံရဲနေတာလဲဘယ်အပိုင်းတွေကိုယုံရဲနေတာလဲ तू ကောင်းကြီးပေးတယ်ဆိုတာယုံရဲတယ်ဒါပေမဲ့ကင်ဆာယောဂါကိုပေးပြောင်းနေတယ်ဆိုတာမယုံဘူးသူကြွယ်ဝချင်းပေးတယ်ဆိုတော့ယုံတယ်ဒါပေမဲ့ခန္ဓာကိုယ်ထဲမှာဖြစ်နေတဲ့ယောဂါတွေပျောက်ကင်းပေးနိုင်တယ်ဆိုတော့မယုံနိုင်ဘူးဒါဆိုရင်တော့ကျွန်တော်တို့ယုံနိုင်တဲ့အပိုင်းကိုပဲကောင်းကြီးပေးတယ်အဘာတိမဲရဒီတစ်ခါတော့သူပြောကိုတော့ကျွန်တော်မျက်စိပြောင်းမြင်ခြင်းတယ်သူလုံးဝအတိအကျပြောတာနော်တိတိကျကျပြောကျွန်တော်မျက်စိပြောင်းမြင်ခြင်းတယ်အဲ့ဒါယေရှုခရစ်တော်ပြောမင်းရဲ့ယုံကြည်ခြင်းကမင်းအနာကိုပျောက်စေပြီဟာလေလုယာအဲ့ဒီမှာမျက်စိချက်ချင်းပြောင်းမြင်သွားတယ်ကျွန်တော်တို့ရဲ့ယုံကြည်ခြင်းကို respond လုပ်တဲ့ဘုရားရှင်ဖြစ်တယ်။တန်ရှင်းသောဝိညာဉ်တော်ရဲ့တကူကလည်းဒီနေ့မှာသင်တို့ရဲ့ယုံကြည်ခြင်းကိုတုံ့ပြန်ဖို့စောင့်နေတယ်။ဘယ်အချိန်မှလဲ။အစီအစဉ်အပြီးမှာဆရာဂျောရှုအေးဆူတောင်းတဲ့အချိန်မို့ယေရှုကအချိန်တိုင်းညရော day ရော night ရော afternoon ရောအကုန်လုံးကို miracles လုပ်တဲ့ဘုရားရှင်ဖြစ်တယ်။ရက်လည်းမကြွေဘူး။ဥပုံနေမဟုတ်လို့မငြိမ်းဘူးဆိုတာလည်းမရှိဘူး။ဥပုံနေလည်းငြိမ်းတဲ့ဘုရားရှင်ဖြစ်တယ်။အဲအစီအစဉ်ပြီးစရာလည်းမလိုဒီအချိန်တည်းကယုံရင်ဒီအချိန်တည်းကကျမ်းပါတယ်။အခုတည်းကယုံရင်အခုတည်းကပျောက်တယ်။အခုတည်းကကျမ်းပါပြီဗျာဆိုပြီးတော့ကျွန်တော်တို့စစ်လိုက်တဲ့အခါကျမ်းပါပြီပဲတိယောခန်းကြီး3အငယ်10မှာ
shiket dudia apa yang lagu jono pat cene. Kagui bo, no shiket dudia acau. Padahal acau mau patau dudia acau. Dudia acau manet muroku pepsi cinga. Tiada kini itaro di tensha potron domu i. Manet muroku pepsi cinga. Yesu lara naute another religions to kula di tau nama hoba. Hajam kredo si dia ni malay Christian sura le masih bau. Kredo tiga lara mana muruk pepia potwa. Di ni mah Yesus le lawan mati upawa ni dia natau ni ni gua mama ni Yesus lara ha. Nauta religions to kula sabu dalam hoba. Takin Yesus kredo lara ha. Mana sadam mana ye muruk pepia pepu. Apa ni tu isau ni? Eri apa dia tu lawa kerai mah tu itu biro cipia pelai. Yoga. Dan cetok api piao biru biru ni. Yoga sarang siapa lari? Na yoga ni cincin apa intin ni macam orang wing aje. Yoga ha sarang siapa lari? Kebawa ujian kanji tau mah? Ada apa jelah bina apa ima? Apa kah ni desen? Yoga wen lari. Yoga aku yoga biru sarang me. Taja na yoga ye jem jadi sarang. Na yoga ye jem jadi apa dia? Hamai eri mana muruku pepe cinga? Aduh, yau lalu so. Piat kini taro Yesus Kristo potone. Kristo potona mana muruku pepe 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 deh. Tengye ema mana muri pasile. Tengye ema mana muri ga be yari le. Tengye ema temi tazuma. Piat udah tadi deh. Ngengere deka tadi deh. Bisa pasa deka piat ema mau do macin lege deh. Piat sih udah tadi deh. Tapi mana muru ale tadi miani deh. Mana amu wale terdoli jantan lono, mana amu wale terdoli lono nih, mita azu deh ma, seksin ye siari nih pinan nih deh. Yesus tidak ha, ngah Kristen ma azu biro, pi labu mau bau. Yesus pola le ten Kristen pi bu pola mau bau. Yesus pola te ain te tada te mita azu te bawa ma si deh, mana amu riko pepe pi bu deh tu jauh lara. Hanya ngah ni tade sa shaun jengaro. Wan Li ni dia tu dia apa macam dia, wanto wan boleh cawe ibu. Cina orang kaya ni tu dia lu cembu, ni je kaya ni tu dia lu jauh cembu. Tapi boleh ku cobi apa ibu, ayau lah ni. Yesus kita ayau lah dah, mana amu tu ku pepi apa. Jadi tempoh macam dia mana ya amu dia alam Yesus kita ayau nama orang ni pepi apa cincis. Yesus nama ni cancel out dia alam ku. Tapi orang yang bidadari macam dia yoga dia alam Yesus kita ayau nama orang ni cancel out dia. Yesus ha hilap je dia. Yesus angadi pia jama jenisnya. Yesus angadi jama jenisnya. Jehovah Rafa pia dia. Si Yohan kanji tase, kange tase mati lu biore. Yohan tase, ange tase ma. Lakong talabaya. Ika rabaha santarabaya. Tako di kojin tachin piasi jenga dalata i. Ngamuga toro di atane luyong miya maka. Atudipi atane piezong zi jenga lata di. Toro di atane luyong miya maka. Atabeshi biro. Atane me piezong de bawa. Atadoshi de li piya nire. Charao na chao wan tonglu miya. Atadoshi de a nire. Atadoshi de tumiasa ka biro majao. Atadoshi de kerimu wa matahaya. Tapi ngatoro di. Atane luyong miya maka. Hallelujah. Atane piezong zi jenga lare piyashin piyde. Tajamulo te aya wa tahame chen yawi. Tu yong wame. Tu gadiro ku swelami, tu ye gadiro ku yongji yame. Ngaturo di atane luyum yamaka atu tepi atane piesong si jenga ngalare. Atane piesong buda tu lare atu. Tengah atabeshi bi gerim buwa matana ini buwa mau tu hati atane piesong buda tu lare. Tapi Yesu kredo ye alurobe. Tajam takin Yesu kredo ye aluroha cema aje. Takin Yesu kredo ye aluroha mana amurugu pepe aje. Yesu ministry ma healing lode. Yesu ya ministry ma teaching, preaching memo healing le lode. Deliverance le lode. Dalam ni Yesu a bidwa lah. Dalam ni Yesu a mabidwa. Yesu a every mission go Yesu a. Pian biro le sekhaine. Adik bega takin Yesu a kau ingin ada tuara di mission ga melayat tuah. Yesu si dia niya mabe healing lode. Yesus masih dengan nama roh healing ministry di kau pihak tuar itu masih. Atau Yesus dah kau ingin tuar eh Yesus yang luri apa macam macam pecahnya luroga mizima mah pihak tuar dia.
Adamo Yeshu Kritoga, to Shikrega, to the very good, you train it, the very Sunday Yago, Mate the same. Shima de Kanji the same. And get him. The chain Napado, the very Rugo, Koro Mubima, Ninudo Natogo, Nin Tochi, Jinga, Lago. And I yoga, a mu murugo, Ninzi, Jinga, Lago, a quimpido mu. Nasurugo, Nido Jinga, Lago. And I yoga, a mu murugo, Ninzi, Jinga, Lago, a quimpido mu. And I yoga, Tamula. And I yoga, Tamula Mulum of you, and I yoga, a mu mulu biorepia. Yeshu ye. Ministry ha Yeshu tiao belo de kama tu a limit shi a kanta shi Yeshu a Galilee ma healing lo de chi Jerusalem ma healing ma phip Yeshu ye ministry ma healing ga Galilee ma taim ya de atwa da jao a long tri tha mi la Petru ne ye tong ga atat 40 jaw bi lam shao nai ne tu shi de tin te a mi shi do ta ga na ma Jerusalem ma ala ba ma lo hu le atat 40 jaw bi mwe ga de ya lam shao ha Yeshu shi de ne tong ga ba lo di lu ga ma chan ma la Yeshu a dilu mei dua la, mo bu. Yeshu tiao te si dong a, akang ta si de. Yeshu a kapi da dong ma nanyi yin, Yerusalem ma biao. Yeshu a tu ye ni ya ka akang ta si de dua. Yeshu a balu le so, lo saung do tu de mia la bu Yeshu a train e. Ane Yeshu ke dua tebe ro, aku balu le. Te chi, na pa do tebe, san ne yao ko na son nien tau po ne, nanyi bu Yeshu ma le. Ange balu ma le so, akang e. Shema Yeshu di lo biore. Nado duro ko chanda bijalo. Nado duro. Chanda bijalo. Te do duro ko tamyao si jalo. Nudo duro ko tanshin si jalo. Nasoro ko le nintou jalo. Bide kama. Teno di apoma piwe jesu ro ko kaya jadi piwe. Apoma kame pikan jalo. Patoa pikai nale. Tware kama. Mo be pikai na mo bu. Mo gare pibu ma biore. Go sabu ramu yu dua kain. Yeshua. Ba bie kain na. Healing bie kain ne. Wah. Da go bie kain ne. Power bie kain ne. Yeshu ye. Ministry ya. Balau ti. Na yoga nyingi ya. Balau ati ka cha le. Na re duri yo chanda bie ke. Yeshua. Ko ni sa tain do du. Ko ni miya chita bote ne. Tama Yeshu kita orang mission maro. Yeshu a lore duri ulah pedalu. Allah mah tu macam tu apa ni tu balu ulah so. Nani re duri ulah chanda pede. Ha. Yeshu a mission mah. Nani ini a Allah ti a strength ni lah. Yeshu a. Yeshu ye dek signature tu kube. Yeshu ye mission ye sign tu kube. Nari duri ulah chanda pibo. Allah ti. Ti re duri ulah tamya zibo. Nurah tu dia oleh tanshin sih bu, nasuru gula ni tu jalur. Yesus a, cina ru jadi Kristian ni, yang jitu ni kumau nama dia, tenarai, even kiri lalu dia pungsan tu lalu dua ramah bu. Yesus a dek evangelism model ga, pungsan ga, nado tu tu canda biwa lah. Ay time tu dia beri train. Kalau aku tu jua di dia tu selopi, jangan orang Yesus dia ubah jua, ayuh amabeh jamar. Kau orang seni aku tu, kau yang ana alaibi. Eri mana tu jatuh Allah so tu macam tuau. Shenluga kanji tersema, angin tema. Shenluga kanji terse, kangen tema. Tuhan mah tak kempyari, acado terbero, kena cedo ku, kan taro mui. Acado solo, siapa seni aku mabaro, nak tak kena se. Nau tak kena sego kambiru tu balu leh solo korang cuali endom yuyu adu ku neyau neyau si silu tomui. Oh Yesus ngalami nanti yuau, dah memenu aje neyau si tuara. Ado kena sego neyau si silu deh solo yuau bang tungsa ngajuah si. Yuau bang tungsa ngayau cuali endom so Yesus niye ma Yesus tado doa ke la, tado ho ke la, tado lo ke la Yesus. Yuau bang tungsa ngayau Yesus cuali endom neyau silu lai deh. Lude ka bale. Nene tuan ni nai kainah lah. Sekarang tuan miya kainah lah. Cheni tuan ji kainah lah. Mahu bu. Takkan Yesus kita bale ule selu cheni. Shen luka akanji tase. Akan nge kone ne shema jia. Kone shikgu tiba. Kone shikgu ma. Do mahu teno tando piang lalimi.
ထိုအိမ်၌နေ၍အစာအတော့စီရင်ရာကိုစားတောက်ကြလော့အเจ้าမူကားလှုပ်ဆောင်တော်သူသည်အခါကိုခံထိုက်ပေ၏တအိမ်မတအိမ်တို့လှဲ့လေ၍မတော်ကြနှင့်အကျင်မျိုးတို့တင်တို့ဝင်၍မြို့သားတို့သည်လက်ခံ၏ထိုမျိုး၌တင်တို့ရှိမှထဲသမျှကိုစားကြလော့လူနာများကိုချမ်းသာပေးကြလော့ဝါယေရှုသွားတဲ့ခါမှာယေရှုကဘာတွေသွားလုပ်ခိုင်းတာလဲ ตุลาคันนี้ยัวเลยงาลาได้ขาอนาญิ่งเมนอลูฤสุธาเนาะหมอเมนตั้วได้ขาอนาฤญิ่งจาลอเยชูเยมิชชั่นยังปုံซาตะแกซีเนียร์ซะเนี่ยวโหล่ะซีเนียร์ซะเนี่ยวหมอซีเนียร์ซะเนี่ยวโหลไล่ตาหมอพูจูเนียร์ยောက်9เซลโหลไล่ตาเอ้อยောက်ได้ขามาเดไอ้ไอ้เหนียวยောက်เนี่ยตรุจุยดาวซาไล่เดเปียขามานาได้ตูฤโหล่จ้ามาจินไปแกเปลี่ยนลาได้ขาเสียเยโหเอียซาก้องเกเดหมอพู ဘယ်နဲ့ရောက်အနာပြောက်ခဲ့လဲသူတို့ပြန်လာကြတယ်အငယ်ဆက်ခွနဲ့မှာခုနှစ်ကြိတ်တော့တပည့်တော်တို့ဒီဝမ်းမြောက်သောစိတ်နဲ့ပြန်လာ၍သခင်ကိုတော်ဤနာမအဖြစ်ကျွန်တော်တို့ဒီနတ်ဆိုးတော်ကိုနိုင်ပါသည်ဟုရှောက်ကြ၏ဟာလေလုယာကျွန်တော်ပြောနေတိုင်းပဲကျွန်တော်ရောက်တဲ့အခါဟိုအိမ်ကတော့စားကောင်းတာဒီမဲ့အိမ်ကတော့တိတ်မကောင်းဘူးဟိုအိမ်ကတော့ဟင်းပိုကောင်းတယ်မဟုတ်ဘူးလေပြန်လာတ
mia yesu ye focus ka chi naung khan ya de tu ri lo myaw si bo phit de tin ya chi naung de ma shi yin ba ma chi naung de ma sat ni sia chaung ma shi u pyatana de ma shi ni ba ma pyatana de ma sat ni sia chaung ma shi u yesu ye na long da a chi naung khan ya de tu ri lo myaw chin pe bo yesu bo chain wat de pait ya a chi naung khan ya de tu ri lo myaw chin pe bo hallelujah not for another religions hallelujah to bring liberty to captive chi naung khan daw tu ri ko lut chin chan da pe bo hallelujah korabari handaraba sakatarabaya ikarama handalaba ka shikalabaya ilama ka santalabaya aku raw yesu ti yauk the ka kapera naw ma shi ni bi me 80 ga ywa ti ti ko yauk ni bi yesu ga be myo ma shi shi aku wa raw ayauk 80 yauk ni de nya dai ma healing phit bi 12 yauk ne paw yin su su paw 82 yauk ဒီ82ယောက်ရောက်နေတဲ့နေရာတိုင်းမှာ miracle signs and wonder ဖြစ်ပြီအခုပေါင်းခတ်လို့မရတော့အဲ့ဒီကနေပြီးတော့မာကုအခန်းကြီး16မှာရှင်မာကုအခန်းကြီး16အခန်းငယ်15မှာမာကု16အငယ်15မှာသင်တို့ဒီလောကီနိုင်ငံအရေးရရှိသမျှတို့တွား၍ဝိနည်းယတ္တဝအပေါင်းတို့အားဧဝံဂေလိတရားကိုဟောကြားလော့စက်ခွန်ဖတ်မယ်စက်ခွန်ယုံကြည်သောသူတို့၌ဖြစ်အပ်သောနမိတ်လက္ခဏာဟူမူကားယုံကြည်သောသူတို့၌အခုဒီ mission က7ကနေ80 80ကနေပြီးတော့ယုံကြည်သောသူတွေကိုရှိလာပြီယုံကြည်သောသူတို့၌ဖြစ်အပ်သောနမိတ်လက္ခဏာဟူမူကားငါဤနာမကိုအမိပြု၍နတ်ဆိုးတို့ကိုနင်ထုတ်ကြလက်တံထူခြားသောဘာသာစကားမျိုးတို့ကိုပြောချလက်တံမွေရောကိုဖန်းကင်ကြလက်တဲ့တေးစီတက်သောအစိတ်တောက်ကိုတောက်စားလင်းဘေးဥပနဲ့ကင်းလို့ကြလက်တဲ့မကြမ်းမာသောသူတို့အပေါ်မှာလက်ကိုတင်၍ချမ်းသာပေးကြလက်တဲ့ဟူမိန်တော်မူ၏မကြမ်းမာသောသူတို့အပေါ်မှာလက်ကိုတင်၍ချမ်းသာပေးကြလက်တဲ့ဟူမိန်တော်မူ၏အခုယုံတဲ့သူတွေယုံတဲ့သူတွေရှိတဲ့နေရာမှာဖြစ်ပြီယုံတဲ့သူက80ကနေ900တိုးလာတယ်900ကနေ9000တိုးလာတယ်9000ကနေ5000တိုးလာအဲ့5000စလုံးယုံရတဲ့သူတွေနဲ့ဖြစ်မှာအနာယောဂငင်းချင်းမစ်ရှင်ကယေရှုရဲ့အရန်အာယုံဆိုင်ခဲ့တဲ့အလုပ်ငန်းတစ်ခုပဲအဲ့ဒီယေရှုခရစ်တော်ကသူသိတယ်တရက်ကကောင်းကင်သွားမယ်ဒါပေမဲ့ယေရှုကငါကောင်းကင်သွားရင်တာ၍အကျိုးရှိမယ်ဘာဖြစ်လို့လဲငါမသွားရင်တန်ရှင်းသောဝိညာဉ်တော်မလာဘူးတန်ရှင်းသောဝိညာဉ်တော်လာရင်ယုံရဲတဲ့သူတွေနဲ့နေရာတိုင်းမှာဖြစ်တော့မှာအယေရှုကဘာသိလဲဆိုတာ၍အကျိုးရှိမယ်ဆိုတာ तू ကနှစ်ဖွဲ့ကိုယုံတယ်တစ်ခုကတော့တန်ရှင်းသောဝိညာဉ်တော်ဖျားကို तू ယုံတယ်နောက်တစ်ခုကတော့ယုံကြည်သူတိုင်းတိုင်းဖြစ်အပ်သောနမိတ်လက္ခဏာအဲသခင်ယေရှုခရစ်တော်ကသူတယောက်ပဲလှုပ်တုံးကတနေရာမှာနှစ်နေရာမှာနည်းနည်းပါးပါးပဲငြိမ့်တယ်ယေရှုက12ယောက်ကနေ80 80ကယုံကြည်သူတိုင်းကိုခိုင်းပြီအနာယောဂငြိမ့်ခြင်းရဲ့ယေရှုကောင်းကင်တက်သွားပြီမယ်ဒီမစ်ရှင်ကမရက်သွားဘူးဒါကြောင့်ဒီနေ့လည်းအနာယောဂငြိမ့်ခြင်းဖြစ်တုံးပဲကိုရိုနာဗိုင်းရပ်စ်ကာလမှာလည်းအော်ဖျားသခင်ရဲ့တကူတော်မိမ့်မိန်သွားပြီဆိုတာမရှိဘူးကိုရိုနာဗိုင်းရပ်စ်ကာလမှာလည်းဖြစ်အောင်မယ်အမျိုးမျိုးငြိမ့်အောင်မယ်COVID-19 ယောဂအပါဝင်ဆရာရဲ့ COVID-19 နေလောက်ကဘာကြီးပြန့်နေတာဆိုဟုတ်တယ်အဲ့ဓာတွေကိုငြိမ်းရဲတဲ့ယုံရဲတဲ့သူတွေလို့နေတာယုံရဲတဲ့သူတွေပဲလို့နေတာယေရှုပြောတဲ့ယောဂအမျိုးမျိုးထဲမှာတစ်ခုတော့မပါဘူးယေရှုကပြောဖို့မိသွားလို့ကိုရိုနာဗိုင်းရပ်စ်မပါဘူးဆိုတာမရှိဘူးအကုန်ပါတယ်
ယောဂအမျိုးမျိုးကိုငြိမ့်နေလာသမျှတော်သူလည်းချမ်းသာပေးတယ်ဟေးသူတို့မသိလို့ပါဟိုမှာဘုရားကျောင်းထဲမှာပျောက်နေတာဟိုသူတို့မသိလို့ပါအနာငြိမ့်ခြင်းအစီစဉ်ထဲမှာပျောက်နေဆိုတာမဟုတ်ဘူးယေရှုကအကုန်ကိုငြိမ့်ချင်တာအဘိဘေကကျွန်တော်တို့ကဘလောက်အတိုင်းတာအထိယုံရဲလဲလူဦးရေဘယ်နှစ်ယောက်အထိယုံရဲလဲဘာယောဂအမျိုးအစားအထိယုံရဲလဲအခုမစ်ရှင်ကယေရှုကောင်းကင်ရောက်သွားပြီယေရှုကခမဲတော်ရဲ့လက်ရာဘက်မှာပြန်ထိုင်နေပြီဒါပေမဲ့ဒီအလုတ်ကမရက်သွားသေးဘူးဒီလုပ်ငန်းကယေရှုကသူ၃နှစ်ခွဲအမှုတော်ဆောင်တော့ကပဲအလုတ်ဖြစ်သွားတယ်လို့မပြောဒီလုပ်ငန်းကမြေကြီးဆွန့်ထိုင်အောင်ယေရှုကဒီလုပ်ငန်းကိုမြေကြီးဆွန့်ထိုင်အောင်ခိုင်းတယ်ဒီလုပ်ငန်းကိုသူပြန်ကြွလာတဲ့နေ့ဒီခိုင်းတယ်အာမင်ဒီလုပ်ငန်းအသိကျပြန်တယ်ဒါဆိုရင်ဒီနေ့နားထောင်တဲ့သူတွေရောကျမ်းမာသေးကျမ်းမာနိုင်သေးလားကျမ်းမာနိုင်သေးယေရှုမှမလာသေးတာဟာလေလုယာယေရှုခရစ်တော်ကဟေပြဲဩဝါဒစာမှာဘာပြောလဲယနေ့ရယ်မနေ့ရယ်နောင်ကာလရယ်မပြောင်းလဲတဲ့ဘုရားရှင်ဖြစ်တယ်။ယနေ့မနေ့နောင်ကာလမပြောင်းလဲတဲ့ဘုရားရှင်သခင်ယေရှုခရစ်တော်ဖြစ်တယ်။ဒါကြောင့်မလို့ तू ဒီနေ့လည်းငြိမ့်နေ။မနေ့တော့ကလည်း तू ငြိမ့်ခဲ့တယ်။ तू ဘယ်နှပြန်လဲ तू ငြိမ့်အောင်။ဟေပြဲ73အငယ်8မှာရေးထားတယ်။မနေ့ပြန်လဲ तू ငြိမ့်အောင်။ဒီနေ့လည်း तू ငြိမ့်အောင်။မနေ့ကလည်း तू ငြိမ့်ခဲ့တယ်။မာသဲထဲမှာငြိမ့်နေ။လုကာထဲမှာလည်းငြိမ့်နေ။မာကုမှာလည်းငြိမ့်နေ။ယောဟန်မှာလည်းငြိမ့်နေ။တမန်တော်တွေနဲ့လည်းတမန်တော်ဝိထုမှာလည်းငြိမ့်တော့မယ်။အဲ့ဒီအတိုင်းပဲဒီနေ့လည်း तू ငြိမ့်အောင်။မနေ့ပြန်အောင်မနေ့ပြန်လဲငြိမ့်အောင်။Hallelujah. ယနေ့မနေ့နောင်ကာလမပြောင်းလဲတဲ့ဘုရားရှင်ဟာဆက်ပြီးတော့အနာရောဂါငြိမ်းချင်းကိုသူလုပ်အောင်မှာဖြစ်တယ်။တမန်တော်အခန်းကြီး3မှာယေရှုကယုံကြည်သူတိုင်း၌ဖြစ်အံ့တော်လို့သူမှာပြီးတဲ့နောက်မှာအရင်ဆုံးစလုပ်တဲ့သူကတော့ပေတရုဖြစ်တယ်။တမန်တော်ဝိတ္ထုအခန်းကြီး3အငယ်6မှာအသက်40ကျော်ပြီမွေးကလေးကလမ်းမလျှောက်တဲ့သူကိုပေတရုကတွေ့တဲ့အခါမှာပေတရုဘာလုပ်လိုက်လဲဆိုတော့အခန်းငယ်6မှာပေတရုကလည်းငါ့၌ရွှေငွေမရှိရှိသည့်အရာကိုသင်အားငါပေးမည်။နာဇရက်မြို့သားယေရှုခရစ်၏နာဇရက်မြို့သားယေရှုခရစ်၏နာမတော်အဖြစ်ထား၍လှမ်းသွားလော့ဟုဆိုလျက်ယေရှုခရစ်၏နာမ၌ထား၍လှမ်းသွားဟာလေလုယာပေတရုစပြီးတော့သူလှုပ်ပြီအဲဒီခါမှာအငယ်ခုနှစ်မှာသူဤလက်ရလက်ကိုကင်ဆွဲချီကျွားလေသောခဏချင်းတွင်ဘာလို့ရတော့လဲfake ကအမြဲတမ်း action နဲ့တွဲရတယ်။ယုံကြည်ခြင်းကအမြဲတမ်းအလုပ်နဲ့တွဲရတယ်။ယုံကြည်ခြင်းကအကျင့်နဲ့တွဲရတယ်။အဲ့အကျင့်ဆိုတာ action ကိုပြောတာ။အဲ့တော့ fake ကပါလေထား၍လမ်းသွား။ဒါပေမဲ့အဲ့ fake က action နဲ့မတွဲရင်အဲ့လူနာအဲ့မှာဆက်ထိုင်မယ်။ပေတရုကလည်းဘုရားကြောင့်နဲ့တယောက်တည်းရောက်သွားမယ်။အဲ့နဲ့ပေတရုကဘာလုပ်ရလဲ action နဲ့တွဲရတယ်။လူနာကဘာလုပ်ရလဲလက်ကိုကင်ပြီးတော့အပေါ်ကိုထားခိုင်းတယ်။အဲ့ဒီလိုကင်ဆွဲပြီးချီမလိုက်တဲ့အချိန်မှာinstant miracle ချက်ချင်းပြောက်တာအဲ့ဒီအသက်40ကျော်သွားပြီလမ်းမလျှောက်တဲ့သူဟာထလန်လျှောက်သွားပြီကျွန်တော်တို့လည်း wheel chair ပေါင်းများစွာကိုဆူတောင်းခဲ့ပူတယ် wheel chair ပေါင်းများစွာဂျိုင်းတောက်တွေများစွာ crappery များစွာလေဖြတ်နေတဲ့သူတွေအောက်ပိုင်းတည်နေသူတွေခြေထောက်ကျိုးသွားတဲ့သူတွေအများကြီးထမ်းလာတာလမ်းကွာကိုလျှောက်လို့မရဘူးဒါပေမဲ့လည်းနာဇရက်မြို့သားယေရှုခရစ်တော်နာမနဲ့ထားပြီးလမ်း तू ကလည်းမထခြင်းကိုကလည်းမထူရဲဆိုရင်အဲ့လူကအဲ့မှာဆက်ထိုင်နေဦးမှာပဲ action နဲ့တွေ့ရတယ်အဲ့ကမှထပြီးတော့ယေရှုခရစ်တော်နာမနဲ့ထပြီးလှမ်းဆိုတဲ့အချိန်မှာဒီလူကလှမ်းယုံလှမ်းလျှောက်ယုံပဲမဟုတ်ဘူးကားလျက်ခုံလျက်ထိဖြစ်တာခြေထောက်ကျိုးနေတယ်ဂျိုင်းထောင်းနေဒါပေမဲ့လည်းကားလျက်ခုံလျက်ဘုရားကိုချီးမွမ်းတယ်အဲ့ဒီလိုမျိုးငြိမ့်နေဘုရားရှင်ဖြစ်တယ်ပေတရုစလုပ်တယ်တမန်တော်ဝိတ္ထုအခန်းကြီး၈မှာတော့အငယ်၅ကနေ၈မှာတမန်တော်အခန်းကြီး၈အငယ်၅ကနေ၈မှာဒုတိယတယောက်ကတော့ဖိလိပ္ပုဖြစ်တယ်ပေတရုငြိမ့်နေဒီမစ်ရှင်ကပေတရုကတော့စိတ်အားကြီးလို့ရက်သွားလားမရက်သွားဘူးစိတ်အားကြီးတဲ့သူတွေကပေါ်ရုံးပဲဒီနေ့အထိမပြောက်သေးဘူးယေရှုလုပ်တဲ့မစ်ရှင်ကိုအချို့ကရက်ဖို့ကြိုးစားတယ်ယေရှုလုပ်နေတဲ့ miracle signs and wonders တွေကိုရက်ဖို့ကြိုးစားတယ်ကျွန်တော်တို့ဒီနေ့ရက်မှာလဲရက်ဖို့ကြိုးစားနေသူတွေအများကြီးပဲအမျိုးမျိုးသောဩဝါဒတရားဟောချက်တွေနဲ့တရက်မှာလွှတ်တော်ထဲမှာဗာပြဿနာတက်လဲဆိုပေတရုလုပ်တဲ့ miracle တွေကိုကြည့်ပြီးတော့မလုတော့အောင်နဲ့ပေတုတို့ကိုကွက်မြတ်ရအောင်နဲ့စီရင်ချက်ချတော့မယ်။အာနဲ့တို့အားလုံးလေးစားတဲ့ဂါမလီလာထပြီးတော့မလုပါနဲ့တဲ့။ဒီအမှုကတဲ့လူအမှုဖြစ်ရင်ပြက်လိမ့်မယ်တဲ့။မဖျားလုတဲ့အမှုဆိုငါတို့လည်းတားလို့မရဘူးတဲ့။မင်းတို့ကြားတာပဲတဲ့အရင်တော့သူဒ္ဓဆိုတဲ့သူတယောက်ကအကြီးကြီးကျယ်ကျယ်တွေရှောက်ပြောတော့လူတွေအများကြီးသူ့နောက်လိုက်သွားတာတဲ့။လူ400မကလိုက်သွားတယ်တဲ့။ဒါပေမဲ့လည်းသူလွဲတော့အကုန်ပြိုကျကုန်တာပဲတဲ့။သူ့ကိုယုံကြည်တဲ့သူတွေလည်းပြိုကုန်တာပဲတဲ့။ယူတာဆိုတဲ့လူတယောက်လည်းမင်းတို့တွေ့တာပဲတဲ့ငွေလဲတဲ့ကာလမှာတော့ကလူတွေအုံလိုက်တူလိုက်လိုက်သွားတာတဲ့သူနောက်လိုက်သွားတာမနာလို့သွားဖြစ်မနေနဲ့သူဟာမတရားတဲ့သူမှားတဲ့သူဆိုသူကသူပြိုသွားလိမ့်မယ်တဲ့
ไอ้ไดเมเดเปโตรุโยฮันโลลุเตนมิริเคิลฮาเล่เดพยาลุดาမဟုတ်ရင်အလိုလိုပြောကြမှာပါတဲ့ငါတို့တားကြမလို့ပါဘူးတဲ့ဒါပေမဲ့ဖျားလုတ်တဲ့အမှုဖြစ်နေရင်တော့ငါတို့တို့အန္တရာယ်ရှိတယ်နော်တဲ့ဒီနေ့ရက်မှာလဲ miracle တွေကိုမြင်ပြီးတော့လိုက်တားနေတယ် miracle signs and wonder တွေကိုမြင်ပြီးတော့ဟုတ်ပါမလားတဲ့ချမ်းသာတွေမှာရှိရလားတဲ့မှန်ဩမှန်ရလားတဲ့ဖျားအလိုတော်ရလားတဲ့ဂါမေလီလာပြောဖျားအလိုတော်မဟုတ်ရင်ပြိုလိမ့်မယ်တဲ့အဲ့မှာအဖွဲ၃ဖွဲရှိတယ်တစ်ဖွဲက miracle ကိုတားကျင်တဲ့အဖွဲနောက်တစ်ဖွဲကဂါမေလီလာအဖွဲ miracle လုတ်တဲ့သူတွေကိုဘာလုပ်နေတဲ့သူတွေဆိုအမှတ်ပေးနေတဲ့သူတွေဂါမလီလာအဖွဲ့တဖွဲ့ရတော့ပေတရုယောဟန်အဖွဲ့အဲ့ဒါဘာလဲဆိုလုတ်တဲ့အဖွဲ့အဲ့တော့မီရီကယ်လုတ်နေတဲ့အဖွဲ့ရှိတယ်မီရီကယ်ကိုအမှတ်ပေးနေတဲ့ဒိုင်းလူကြီးရှိတယ်မီရီကယ်လုတ်တာကိုမကြိုက်လို့စီးတားနေတဲ့အဖွဲ့ရှိတယ်အဲ့သုံးဖွဲ့တွေမှာကျွန်တော်ကတော့ပေတရုဖွဲ့တွေမှာပဲပါမယ်ဂါမလီလာထဲမှာလည်းမပါနိုင်ဘူးဂါမလီလာအလုတ်ကဘာလဲဟဲလုတ်နေတဲ့သူတွေမီရီကယ်လုတ်နေသူတားမနေပါနဲ့ဖျားသခင်အလိုတော်မဟုတ်ရင်ပြတ်သွားမှာပါအဲ့ဒါပါဂါမလီလာဖွဲ့ကျွန်တော်ဂါမလီလာမလုံနိုင်ဒီမှာနားထောင်နေတဲ့သူတွေဂါမလီလာမလုံနဲ့ပေတရုတို့တားနေတဲ့ဖွဲ့လည်းမလုံနဲ့ပေတရုလုံအာမင်ဘေးနားမှာကျွန်တော်ကလေမီရီကယ်ကိုဝတ်ချံမလုံနိုင်မီရီကယ်ကိုစောင့်နေတဲ့သူလည်းမလုံနိုင်ကြည်နေတဲ့သူလည်းမလုံနိုင်ဘေးဒီတရရေကန်ထဲမှာလေရေအိုင်ကောင်းကင်တပတ်လာလှုပ်တဲ့နေ့ကျရင်အနာပြောက်သွားတဲ့သူတွေကိုနေ့တိုင်းထိုင်ကြည့်ရတဲ့38နှစ်သမားရှိတယ်38နှစ်လုံးလုံးနေ့တိုင်းကြည့်ခဲ့တာတယောက်ပြီးတယောက်အနာတွေပြောက်ပြီးမီရီကယ်တွေဖြစ်ပြီးပြန်သွားပြီးထလန်းသွားပြီးထလန်းသွားပြီးမဲသူက revival ကိုကြည့်ပဲကြည့်နေတာနောက်တစ်ဖွဲ့ကျတော့ဘယ်တော့ရေလာလှုပ်မလဲဘယ်တော့ revival ဖြစ်မလဲဘယ်တော့ angel တွေဆင်းလာမလဲစောင့်နေတဲ့ဖွဲ့ကျွန်တော်အဲ့နှစ်ဖွဲ့စလုံးမပါခြင်းဘေးထဲမှာပဲပါခြင်းဆိုမီရီကယ်ဖြစ်ပြီးပြန်သွားတဲ့သူပဲဖြစ်ခြင်းတယ်အာမင်ကျွန်တော် watch မလုပ်ခြင်းကြည့်နေတဲ့သူမလုပ်ခြင်းစောင့်နေတဲ့သူမလုပ်ခြင်းကိုယ်တိုင်မီရီကယ်ထဲမှာလက်တွေ့ experience ရနေတဲ့သူဖြစ်ခြင်းတယ်အာမင်ကျောင်းပေတရုပဲလှုပ်ချင်တယ်ဂါမလီလာမလှုပ်ချင်တနေ့သုံးလေးအမှတ်ထိုင်ပေးတဲ့သူမလှုပ်ချင်မခထာရဘာယာဟာလေလုယာဟာလေလုယာဒါကြောင့်ယေရှုခရစ်တော်ရဲ့ ministry ဟာပေတရုကနေအခုဘေးအထိကူးလာပြီလဲဆိုဖိလိပ္ပုနေရာအထိကူးပြီတမန်တော်ရှစ်အငယ်ငါးမှာဖိလိပ္ပုဒီလဲတဲ့စဖတ်ရအောင်ဖိလိပ္ပုဒီလဲရှမာရိမြို့သို့သွား၍ခရစ်တော်၏အကြောင်းကိုဟောလေ၏လူအစုဝေးတို့ဒီကြား၍ဖိလိပ္ပုပြုသောနမိတ်လက္ခဏာတို့ကိုမြင်သောအခါသူ၏စကားကိုတညီတညွတ်ထဲနားထောင်ကြ၏အကြောင်းမူကားအငယ်ခုနှစ်နတ်ဆိုးဆွဲသောသူများ၏အထဲမှနတ်ဆိုးတို့သည်ပြင်းစွာသောအတန်နှင့်အော်ဟစ်လျက်ထွက်သွားသည်ထွက်သွားကြ၏ကိုမလုံနိုင်သောသူခြေမစွမ်းသောသူအများတို့သည်လည်းပဂတိအဖြစ်သို့ရောက်ကြ၏ထိုမျိုးသူမျိုးသားတို့လည်းအလွန်ဝမ်းမြောက်ခြင်းရှိကြ၏ဒါအေဝံဂေလိ Gospel ဆိုတာ Good News Not Sad News အေဝံဂေလိတရားဟောခြင်းမှာ Miracle ဖြစ်တယ်ဘယ်လောက်ပြောဖို့ကောင်းလဲဒါကိုကြည့်ပြီးမစားနိုင်မတောက်နိုင်စိတ်တကြနေတဲ့သူတွေရှိတယ်အဲလူတွေတော့ကျွန်တော်အံ့ဩတယ်ဒီမှာတော့ဝမ်းမြောက်နေကြတယ် Good News Gospel ဖိလိပ္ပုဟောတယ်ပေတရုနေ့ရက်မှာလည်း Healing ဖြစ်တယ်ฟิลิปปุเนี่ยมาแหละฮีลิ่งဖြစ်တော့မယ်မရက်တော့ယေရှုကကောင်းကင်မှာအောက်မှာဖြစ်နေတော့မယ်ဟာလေလုယာအဲ့ဒါဆိုရင်ယေရှုကယနေ့မနေ့နောက်ကာလမပြောင်းလဲဘူးဆိုတာမြေကြီးမှာပဲပြောင်းတော့မကောင်းကင်ရောက်လဲမပြောင်းသူစိတ်ကူတာဒီတိုင်းပဲလူအပေါင်းအချင်းတနာတယ်ကျမ်းမာခြင်းပေးမယ်အာမင်ဒီနေ့ထိကျမ်းမာခြင်းပေးခြင်းနေတော့မယ်ဖခင်ရှင်ဟာဟာလေလုယာနောက်တမန်တော်ဝိတုအခန်းကြီး14အငယ်8ကိုကြည့်ပေးပါဦးတမန်တော်14အငယ်8မှာအငယ်8ကနေပြီးတော့10မှာအမိဝမ်းတွင်ကပင်ချေမစွမ်းသဖြင့်တကားမြမသွားဘူးသောလူတစ်ယောက်သည်လုတ်တရမြို့၌ထိုင်လျက်ပေါလုဟောပြောသည်ကိုကြားလေ၏ပေါလုသည်လည်းထိုသူကိုစစ်စစ်ကြည့်ရှု၍ယောဂါကင်းမည်အကြောင်းသူ၌ယုံကြည်ခြင်းရှိသည်ကိုသိမြင်လျှင်ထ၍မတရလဟုကြီးသောအတန်နှင့်ဆိုသဖြင့်ထိုသူသည်ယုတ်တရက်ထ၍လှမ်းသွားလေ၏မွေးကလေးကတကားမှလမ်းတော့မလျှောက်ဘူးတဲ့လမ်းလျှောက်တယ်ဆိုတာဘာလဲတော့မသိတဲ့သူပေါလုကယုံကြည်ခြင်းမြင်တဲ့ကထပြီးမတည့်ရဲဆိုတဲ့အခါဟိုကထပြီးလှမ်းသွားတယ်တဲ့ဒီနေ့မှတချို့ကမနေ့တနေ့ရမှယောဂရတာပါမျောလင်းချက်မရှိတော့ဘူးလို့ထင်နေတာမလုပ်ပါနဲ့ယေရှုကကောင်းကင်ရောက်သွားပြီဒီမှာဂျောရှွာအေးတို့ရှိတုံးမယ်ပေါလုတို့ရှိတုံးမယ်ဟာလေလုယာဟာလေလုယာယေရှုကသူ့ပဲကောင်းကင်ရောက်တာသူ့နာမ၌သူ့ရဲ့တကိုးတော်ဟာမြေကြီးမှာရှိနေတုံးမယ်ဒီနေ့အဲ့ဒါကိုယုံရဲတဲ့သူတွေတိုင်းမှာလည်းဖြစ်နေတော့ပဲ။ဘာလို့သင့်အိမ်ထဲမှာမဖြစ်နိုင်ဘူးလို့ခံစားနေတာလဲ
Palo tin midazu majama nine bulu kanzani dali. Muigaria matana in a do wrong jama chimpede piasha. Pedro niyamabe, muigaria to rego miracle da mobu. Paulu niyamale, muigaria to relapsitabe. Muigaria masagama biobura to muigaria lamashabura to elu jama chimpedo me. Yeshua, your name in Nangala, Mapiaule, Tunama, Piaudome. Amen. Hallelujah. Hallelujah. Pine dome, you go monomaru. Yeshu could have dinati lonely dome. Tamano, we do, can you nasa ship? Tamano, we do nasa ship. I can't get ship. I can't get goom. Hearty healing up. Oh, Yeshu kong in takazazo, who are no jata joare to the lonely raba, moba, woo, tamano, we to kong doare di lodo. Not how nasa di lodo me. Tamano nasa shi ange, shineku, fajia. Publi me abadi, piana ne, wancha, twitona sway, don't loan needy go, polu, win, wait, so don't be ma, two upon I letting you, na yoga, when yeze. โทษบิวดอจองโทจ้วนไนอนายอกาซวยดออฉาตุชีตะเมียรุดิลาล้วยฉันตาจิงกูยาจาอิอฉาดอตุชีตะเมียเยชูเนยะมาเวอฉาดอตุริโลดามุบอกูบาเพ็ดเลยจ้วนตะจีปูบลิเมนอิอบาจ้วนตะจีเยอภิพยาณีเดตวยตนาผิดนี่เดปอลูอะไอมาฮีลิ่งลุดเดเยชูมุบปอลู เยชูရဲ့နာမတော်၌ဒါပဲလားဆိုတော့တကျွန်းလုံးမှာရှိတဲ့ယောဂရှိသမျှလည်းပျောက်သွားကြတယ်ယောဂငြိမ့်ဖို့ပေါ်လူဟာစတိတ်စင်မရွေးဘူးမုံတိုင်းတိုက်လို့ခဏခိုတဲ့ကျွန်းမှာလည်းလုတ်တာပဲခဏခိုလုံနဲ့စခန်းမှာလည်းချတာပဲလူရိုင်းနေကြားထဲမှာလည်းလုတ်တာလူမျိုးမရွေးဘူးလူမရွေးဘူးယောဂမရွေးဘူးယေရှုတည်ယနေ့မနေ့နောင်ကာလမပြောင်းလဲတဲ့ဘုရားရှင် ရှင်ယောဟန်အခန်းကြီး1ကျွန်တော်သွားမယ်အဲ့ဒါပြီးကျွန်တော်အဆုံးသတ်မယ်ရှင်ယောဟန်အခန်းကြီး1မှာဘာဖြစ်လဲရှင်ယောဟန်အခန်းကြီး1မှာအခန်းငယ်3မှာစပြည့်ကုံတော်အခါယေရှုမေတော်ကစပြည့်မရှိဟုကြားပြော၏ယေရှုကလည်းအချင်းမိမ့်မှတင်းဒီငါနဲ့အဘယ်သို့ဆိုင်သနည်းငါအချိန်မရောက်သေးဟုမိန့်တော်မူ၏ เมรอก็เลยตูเสไข่ตะเหมียโกปิ้วจาลอหุอเสคันโตอาโซเลอิเยชูก็เลยตูเสไข่ตะเหมียโกปิ้วจาลออะคันเนี่ยสัตติมาดีมิเรเกิลบลูมัดตันตินเลยสรอกเงินสัตติมาโทโตเยชูที่ชีอู้สวาดออีนมัยลักษณะโกดีนมัยลักษณะก็ปฐมมิเรเกิลโซเยชูเยฟัสมิเรเกิลฟัสมิเรเกิล ပထမမိရကယ်ကိုအရေးပဲဘာမှမလုပ်ရသေးတဲ့ယေရှုမိရကယ်တခါမှဒီမိုစထရိတ်လုပ်ဖို့တဲ့ယေရှုကိုမိရကယ်လုပ်ဖို့တွန်းအားဖြစ်စေခဲ့တဲ့အရာဘာလဲဆိုတော့သူစေခိုင်းသမျှတို့ကိုလုပ်ကြလောအာမင်မိရကယ်ကိုတကားဖွင့်လိုက်တာဘာလဲဆိုတော့သူပြောတဲ့အတိုင်းယုံကြည်ခြင်းနဲ့လုပ်သူကယေဖြစ်ဆိုဖြစ်အဲ့ယေကဘာဖြစ်သွားမလဲမိရကယ်ကိုဖြစ်စေတာနာခံခြင်းမိရကယ်ကိုဖြစ်စေတာယုံကြည်ခြင်းယ
တခါပွင့်သွားတယ်အဲ့တော့ first miracle ယုံကြည်ခြင်းနဲ့တခါပွင့်သွားတယ် second miracle ရှင်ယောဟန်အခန်းကြီး 4 မှာအခန်းငယ် 54 မှာဒီလိုရေးထားတယ် ဤနမိတ်လက္ခဏာတော်ကယေရှုသည်ယူဒာပြည်မှဂါလိလဲပြည်သို့ကြွားသည်နောက်ပြတော်မူသောဒုတိယနမိတ်လက္္ခဏာဖြစ်သည်ဒုတိယမီရာကယ်ကြတော့ဘာလဲဆိုတော့ဒုတိယနမိတ်လက္ခဏာအနာငင်းခြင်းအဲ့ဒီမှာဗမာတွေ့ရတယ်ဆိုအခန်းငယ် 56 မှာ56ကိုဖတ်ရအောင်56เนาะတောက်လျှောက်ဖတ်သွားမယ်တောက်လျှောက်ဖတ်မယ်အဆုံးအထိ53အထိ ရေကိုစပြည့်ဖြစ်စေသောအရာဂါလိလဲပြည်ကာနာမြို့သို့တပံကြွားတော်မူ၏ကပေရနောင်မြို့၌အမတ်တယောက်၏သားသည်အနာရောဂါဆွဲလျက်ရှိ၏ယေရှုသည်ယူဒာပြည်မှဂါလိလဲပြည်သို့ရောက်တော်မူသည်ကိုထိုအမတ်သည်ကြားလျင်အထံတော်သို့သွား၍တေဂါနီးဖြစ်သောမိမိသားစီသို့ကြွား၍အနာရောဂါကိုငြိမ့်စေတော်မူမည်အကြောင်းတောင်းပန်လေ၏ကြည့်ရအောင်တေဂါနီးဖြစ်သောမိမိရဲ့သားရဲ့အိမ်ကိုကြွားပြီးပျောက်ဖို့တဲ့အိမ်ထိလာပြီးအနာငြ
siang 5 minit lauk down bayar, 3 minit lauk sudah down bayar. Ane angin laser ni sih mah. Yesus ale, tenodih nama ilah kanane ambuai do amuru gua mami ale. Yang jiji masih jauh main amule. Dada dek bahasa itu mari, nanti mah. Yuda bahasa itu mari. Yuda lubiori. Dek kau sahul. Amade. Mino nama ilah kaname mami yang jare boi dek. Angin laser ni kuma. Taki cina utamati mimi mami cua ba. Taki cina utamati mimi cua romu bahu. Amat shopian. อ่ะมากูรออะไรเนาะมาเปียวมาเปียวจนเราดูตาเลยบาดเลยทำให้กูรอกูรอเลยไอ้ผมยังลาบาดเลยจนเราตามมาเต็มมีเมียจ้าวะอันนี้ไงง่ายใช่ไหมเยซูอะไรตัวหรอฮะเยซูอะจ้าวะสุดตัวมาไล่ลงตัวหรอเต็มตาดีอาจจะฉันได้ยาวิหูไม่หนอมุยทุ่มมาดีเยซูไม่หนอมุยโดนสกาวโยงจีตัวเลยกูรอไล่มาพี่มาฮะ กูรอไอ้มาตาเปียวีเว่มาเปียวเนี่ยเลยกูรอไล่ดาวไม่เลยกูรอเล็ดเดียวเลยกูรอกูรอไล่บีสูดาวไม่เลยเอ้อได้กูรอดาวมาเปียวบีรอเปียวเลยสุดตัวสิไล่ดิเปียวบีรอเปียวเองเปียวสิเลยมาสิเป็นเนี่ยกูรอบ้าดาวน่าเป็นลูกจีน่ะจ้าวแต่จ้าววาดนาสูดาวขนาดว่าวาดนาเปียวบีรอเปียวเลยเสียสูยงจีจีเนี่ยมาสิอ่ะดูดิอเมริกาอันนี้ง่ายสุดที่มาแล้วไหนตัวสิ้นเว่มีเงยดารุดิขยี้อูจูลาย ก็รออีตาดีอัตชันตายาบิวจ้าเจ้าใจอเบชัยนายตาจินโดยาวตันิหูเมลีมันนี่คนนายอัชัยนายอพยานาเปียวบาดีหูเจ้าใจมันนี่คนนายมาเปียวเดเรอังเงาจะตัวมาพอชัยงานเดตีตาดีอัตชันตายาบิวเยซูไม่นอมุดอัชิงพิชิตีกูอบาตีอยู่กูได้มาสาดอินดูอินดาปาวนุดิยงจีจินโดยาวใจจีองดีมาจูบาดายกังสาวนี่จำมาที่เปียวเลยตัวเลย นานยิ่งจะอีวิ่งลีดเขาเพิ่มไปเลยเยซูอ่ะอภิษฐานอีจาร์เรมาเลยมิริเกลูดเลยพระดาอีจาร์เรมาเลยมิริเกลูดเลยเยซูมิริเกลูดอ่ะฮะในยามอายุบุลูเรชิมเบลูดอ่ะโมบุอ่ะช่วยนั่นไม่เล็กนะส่วนลูเรชิมเบจันเนชิมโมบุนั่นไม่เล็กนะชิมไหนลูรู้ยังจันว่าตัวจ่าเลยเยซูอ่ะเต็มหมดทั้งแผ่นเมียอ่ะตีมาตีลูกสุดแต่เขียนเยซูอ่ะบาลูอ่ะส่วนอเมริกาตุยชาวเซบ้ามาสายอ่ะตีมาตีเยลาวไปบ่เยมาลาวไปเนี่ยอเมริกาตุยชาวเซ
ီးပေါ်လာဖို့မေရိကယ်လုပ်လေလိုတာလုပ်ချေဆိုရင်အတီးမတီးအတီးထွက်စီလို့ပြောရမှာအတီးမထွက်ပဲအမြစ်ကနေသွေးချောက်စီလေဖြောင်းမြန်ကြီးလုပ်တယ်ဖြစ်တာပဲဖြောင်းမြန်ကြီးလုပ်လေမေရိကယ်ဖြစ်တာပဲအကျိုးရှိတာလုပ်လေအကျိုးမရှိတာလုပ်လေဖြစ်တာပဲဘာလို့ဆိုမီရာကယ်ဆိုတာဟာအကျိုးရှိမှတက်ရောက်တာမဟုတ်မီရာကယ်ဆိုတာကျွန်တော်တို့ရဲ့သဘာဝဖြစ်တယ်စူပါနက်ချရယ်ဆိုတာကျွန်တော်တို့ရဲ့ lifestyle ဖြစ်တယ်အတီးမတီးတဲ့ပင်ကိုအတီးတီးဖို့ကောင်းကြီးပေးရမှာမပေးပဲအမြစ်ကသွေးချောက်ဖို့ပြောတယ်မနေ့ပြန်ကြတော့ပေတရုလာကြည့်တော့အမြစ်ကသွေးချောက်သွားတယ်အန်အော်တော့ယေရှုကပါပြောလဲဆိုတော့သင်တို့ဒီတဲ့သင်မောတဖန်းပင်တိုင်းငါပြုတ်တကယ်တို့တဲ့သင်တို့ဒီယုံကြည်ခြင်းရှိပေတဲ့မုံညင်းစေကန်းလောက်ယုံကြည်ခြင်းနဲ့ဤတောင်ကိုနေရာမှာရွှေ့လို့ပင်လယ်လိုက်ကြလို့ဆိုရင်ထိုသူဆိုတဲ့အတိုင်းဖြစ်လိမ့်မယ်ဟာကိုတော့ကောင်းတာတွေလုပ်လေတောင်ကြီးတစ်ထောင်လုံးပင်လယ်ထဲထည့်လိုက်တော့အားလုံးရေပြုတ်သွားရင်ဘယ်လိုလုပ်မလဲယေရှုကယုံရဲရင် supernatural miracle ဆိုတာလိုအပ်တဲ့နေရာပဲဖြစ်တာမဟုတ်ဘူးသင်တို့ရဲ့ lifestyle တစ်ခုလုံးက supernatural ဖြစ်တယ်အကျွန်တော်ကစူပါနက်ချရယ်နဲ့ပတ်သက်ရင်လုံးဝပေါမခတ်ဘူးမယုံကြည်သူတွေကြားထဲမှာပဲစူပါနက်ချရယ်လို့ယေရှုကလုံးမှာမဟုတ်ယူတာလူတွေယုံကြည်သူကြားထဲတွေအဲ့ဒီအမတ်တွေကြားထဲတွေအော်အကုန်လုံးကြားထဲတွေလုံးမှာပဲဘသူမှမရှိရင်လည်းအဲ့တပင်းကြီးနဲ့ယေရှုပဲရှိတယ်လုံးမှာပဲစူပါနက်ချရယ်ဆိုတာ lifestyle ပေါမခတ်လို့မရဘူး hallelujah we cannot limit holy spirit သူ့သွားပြီးပေါမခတ်ပြလို့မရဘူး तू ကအကုန်လုံးမှာနေရာတိုင်းမှာလုပ်မယ်ရက်တိုင်းမှာလုပ်မယ်အချိန်တိုင်းမှာလုပ်မယ်အတီးမတီးတဲ့အပင်ကိုအတီးတီးဖို့ကောင်းကြီးမပေးဘူးအမြစ်ကသွေးချောက်စီဆိုလည်းဖြစ်သွားမှာပဲဟာလေလုယာအဲ့တော့ယေရှုကဒီမှာ second miracle ဘာနဲ့လုပ်လဲဒီအမတ်ကကိုတော့အိမ်ထိကြွပါယေရှုကပြောတယ်သွားလို့တယ်မင်းငယ်သားပျောက်ပြီယေရှုပြောတဲ့စကားအတိုင်းပဲယုံပြီးအိမ်ပြန်သွားတယ်ကိုယ်တော့လိုက်မှရမယ်လိုက်မှရမယ်အချို့ကဒီနေ့အနာငြိမ်းခြင်းအတွက်ဒီနေ့အနာရောဂါပျောက်ဖို့နှုတ်ကပတ်တော်နားထောင်တဲ့အချိန်တွေကကျွန်တော်ကပျောက်ပြီလို့ပြောရင်အဲ့အချိန်တွေကပျောက်ပြီအခုမှစပျောက်မှာမဟုတ်ဘူးဘာလို့နေတာလဲဆူတောင်းခံဖို့လိုတာမဟုတ်ဘူးယုံကြည်ခြင်းလိုနေတာဒီနေ့ထည့်ပေးခြင်းတာဆူတောင်းချက်မဟုတ်ဒီနေ့ထည့်ပေးခြင်းတာယုံကြည်ခြင်းဖြစ်တယ်ဒီနေ့ထည့်ပေးခြင်းတာဒီနေ့ပဲပျောက်ဖို့မဟုတ်နေ့တိုင်းကျမ်းမာဖို့ဖြစ်တယ်
Yongji Jim Pit. Then it along yet take a silo china Yongji Jim Pit. Then it didn't look any that Yongji Jinet, but Jamma and Yadu Tabi Samu Lulida. Haga Jamma be qua hallelujah. Good at Sanjido. Yes, you quit on a man at Jamma Jin Goro Silo De. Yes, you quit on a man at Jamma Jin Goro Silo De. Hallelujah. Raka Santa Labaya, Mandele Lebobo Shanta Labaya, the main lacana out the car point at Yongji Jim. Do say kind of yaro, Lolo, Dina Yeshuna Mana say kind. Yeshuna Mana Pia, the Goro, Sailor De, Dimashenji Gomamari, Satin Sanji, Yoga de Piavi, Yoga de Piavi, Satin Sanji, Matala Baya, Ila Babaya, Mante Lebobo, Santala Babaya, Ika Labaya, Talabala Balabaya, Nolebo, Shantala Baya, Ika Labaya, Santala Baya. Be he in the name of Jesus. Every sickness, every disease, spirit of infirmity, I rebuke you in the name of Jesus. I release healing and widening. Healing and widening. Be he in Jesus' name. Be he in Jesus' name. Yeshu namane chamabi. Yoga amyomyo. Yoga amyomyo. Yoga amyomyo ne. Toda miya do du chama jim pira piya. Dine ma lo lo debi. Dine ma piya di kien to tiche. Eri Yeshu kain so ere duri. Alon chama jim pira nebi. Dine pa wene re du alon chama me. Alon chama jim ya bi. Young Chi Kudashi Downy Guran Shuinani Kanagua Yogari or Shabiluyari, Pabiluyari. In the name of Jesus, them of the family will twitch house in Ninepia, a chate will twitch house in Nine, a chate will twitch house in Nine. In the name of Jesus, we hear in Jesus' name.